လာပါစုပေါင်းတရားရှုမှတ်ချက်ပြပါပြီမိမိတို့ဣရိယာပုဂ္ဂိုလ်တင့်တော်လူဆန်ကြပြီးတတိလေးနဲ့ဆက်လက်အာရုံပြုပြပါဟုတ်ကဲ့ဒီတော်တို့ပင်ကြာတရားစခန်းခုနှစ်ရက်ဒီနေ့သုံးချိန်ထိုင်ပြီးတဲ့အခါမှာတဲ့ကျန်တွင်ထိုင်ခဲ့တာလေးတွေမှာမရှင်းလင်းတာလေးတွေရှိကောင်းရှိမယ်ချို့လဲရှင်းလင်းသွားတာလေးရှိမယ်ချို့လဲနားမလဲတာရှိမယ်ချို့လဲနားလဲတာရှိမယ်သာတည်ပြေပေါ့နော်ဒါလေးတွေရှိတတ်ပါတယ်နေ့တစ်ခါကျတော့တရားအထုတ်တယ်ဆိုတာကဖြည်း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 လောရတဲ့အလုပ်ဖြစ်ပါတယ်နော်အဲ့ဒါအရေးကြီးပါတယ်နော်မြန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 ်နဲ့ရကျင်စောသိကျင်စောနဲ့လှုပ်လို့ရတဲ့အရာမဟုတ်ပါဘူးနော်လူပြတာလေးနဲ့ကိုယ်စိတ်ကကိုယ်စိတ်အနေထားလေးနဲ့အလိုက်တင်နေအခမ်းအနေနဲ့သူ့ဘာသူအလိုက်တင်နေရှူရတဲ့အရာဖြစ်တယ်ဒါဆိုလို့ဆိုရင်သူပြတဲ့အာယုံကလည်းအနတ္တဖြစ်တယ်ကိုယ်စိတ်ကလည်းအနတ္တဖြစ်တယ်အဲ့တော့ဒီအနတ္တနှစ်ခုကြားထဲမှာနော်ထိမ့်ညှိပြရတဲ့လူကလွယ်မြောင်နဲ့ခဲ့ပါတယ်လေ့ကျင့်များဝိုင်းတော့လွယ်ပါတယ်နော်လေ့ကျင့်များဝိုင်းတော့ရှုတဲ့စိတ်ကလည်းအနတ္တနဲ့ရှုလိုက်တော့အကုန်လုံးအနတ္တတွေကြီးတွေ့လို့ရတယ်အဲ့ဒါလွယ်ဆုံးပဲကျွမ်းကျင်သွားရင်တော့တရားအထုတ်ရတာအရင်လွယ်ပါတယ်မကျွမ်းကျင်သေးခင်တော့အဲ့ဒါတိုက်ထိန်ညှိပြရတာလေးတွေကိုကျွန်တော်တို့ကထိန်ချောင်ပြရတယ်ဒါကလည်းအကုန်လုံးစုပြုံပြီးတော့လုံးထွေးပြီးတော့လုပ်ရင်တော့လည်းဘယ်တော့မှအဖြစ်မထွက်လာအောင်အဲ့တော့သူ့အပိုင်းလေးနဲ့သူ့အကန့်လေးနဲ့သူ့အကန့်လေးနဲ့ဟုတ်လားလွယ်ရာလွယ်ဆုံးဆိုတဲ့အရာကနေပြီးဖြည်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 းလုပ်သွားလို့ရှိရင်ခက်တယ်ဆိုတာမရှိဘူးတစ်ခုတစ်ခုသဘောပေါက်သွားတစ်ခုတစ်ခုသဘောပေါက်သွားရင်နောက်တစ်ချိန်ကျတော့အားလုံးခြုံငုံပြီးသွားတဲ့ခါကျတော့လွယ်လွယ်လေးဖြစ်သွားနေတယ်နော်အဲ့ဒီအနေထားမရောက်သေးခင်တော့အနည်းငယ်လေးခက်ခဲလေးတွေရှိနေမယ်နော်အဲ့တော့အခက်အခဲတိုင်းမှာအဖြေရှိတယ်အဲ့ဒီအခက်ခဲတွေကဒါကျွန်တော်တို့ပြောပြရင်ကျွန်တော်တို့ကဖြည့်ရှင်းနည်းတွေပြီးသွားမှာဖြည့်ရှင်းနည်းတွေကလည်းအမှန်တော့ရိုးရိုးလေးတွေပါပဲသို့တော်လည်းနော်နည်းတစ်ခုကိုသဘောမပေါက်သေးခင်ခက်တယ်အဲ့တော့သဘောပေါက်အောင်ကျွန်တော်တို့ကစကားလုံးအမျိုးမျိုးနဲ့ပြောပြရတယ်နားလည်နိုင်အောင်လို့မျိုးမျိုးပြောရတယ်ပင်မန်းတယ်နော်အဲ့ဒါကကြတော့လောက်ချင်းလောက်ချင်းနဲ့နားလည်သွားပြီဆိုဒီသစ်စင်နားလည်သွားပြီသူ့အတွက်ကအဲလွယ်ကူသွားပြီအဲ့စင်ကလွယ်ကူသွားပြီနောက်တစ်ဆင့်တက်မယ်နောက်တစ်ဆင့်လည်းလိုပဲခက်ခဲတွေ့ဦးမှာပဲအဲတွေ့တဲ့အခါလဲကျွန်တော်တို့ပြောရင်ကျွန်တော်တို့ကအဲနားလဲအောင်မျိုးမျိုးဖြည့်ရှင်ပြရတယ်ဘာဖြစ်လို့ तू ကတခွန်းနဲ့ပြောလို့နားမလည်လဲဆိုတဲ့ခါကျတော့ဒီအဖြေတွေကဒီအခက်ခဲရဲ့အဖြေကကိုယင်ထဲမှာပဲရှိတယ်အမှန်တိုင်းပြောရင်ကိုယ်တိုင်ဖြည့်ရှင်ရတဲ့အခက်ခဲတခြား तू ကဘလိုလေးလှုပ်ကြည့်ဒီလိုလေးလှုပ်ကြည့်ဆိုတော့အကြံပေးပြီးလို့ရတယ်တကယ်ဒီခက်ခဲကိုပြည်လည်နိုင်တဲ့အဖြေထုတ်တာကိုယ်ကိုယ်တိုင်ပဲဖြစ်တယ်။ဟာကိုယ်ကိုယ်တိုင်ပဲဖြစ်တယ်။အဲဒါကြောင့်မို့ကိုယ်ကိုယ်တိုင်လှုပ်ကြည့်လှုပ်ကြည့်နေမှာဩဒီလိုလေးလှုပ်လိုက်တာကအဆင်ပြေသွားတာပဲဆိုတော့သဘောပေါက်သွားတယ်။ဒါကြောင့်မို့ကျွန်တော်တို့ကအတွေ့အကြုံအခြေခံသောတရားအထုတ်ကြီးကျွန်တော်တို့ပြောချင်တာနော်ဟုတ်လားသင်ကြားမှုအခြေခံသောတရားအထုတ်ကြီးမဟုတ်ဘူးဟုတ်လားသင်ကြားမှုအခြေခံအထုတ်ကြီးဆိုရင်လွယ်လွယ်လေးပဲတင်ဟုတ်ချပြလိုက်မယ်တက်ပြီးတော့1 2 3 4 5 6 90အစင်လိုက်လုပ်လိုက်ဆိုပြီးရောအဲ့လိုတင်လို့ကိုမရဘူးဟာဟာဒီလိုတိုင်းဒီလိုရှူဒါအောင်တွေ့အောင်ရှူလို့တင်လို့ကိုမရဘူးမရဘူးအဲ့တော့တူချင်းတူချင်းရဲ့အတွေ့အကြုံကိုမူတည်ပြီးတော့မှတင်ကြားပေးလို့ရတဲ့စနစ်ဖြစ်တယ်ဒါအမတန်ကိုတိမ်မွေးတဲ့စနစ်နော်ဒီသဘောတရားကိုနားမလည်ပဲလို့တင်နေရင်တင်တဲ့လူကမောမယ်လှုပ်တဲ့လူကပန်းမယ်ဟာမောရံနဲ့ပန်းနံနဲ့နှစ်ပန်းလုံးနေလိမ့်မယ်။အဲတူးချင်းတူးချင်းရဲ့ကိုယ်တွေအတွေ့အကြုံကိုမူတည်ပြီးတော့မှအဲအတွေ့အကြုံကိုမူတည်ပြီးတော့ဟလာသင်ကြားပြရတဲ့ဒါမှအမှန်ဖြစ်တယ်။အဲကျွန်တော်တို့အားလုံးခြုံတော့ခြုံငုံနဲ့သင်ပြီးတယ်။ဒါပေမဲ့တကယ်လှုပ်ကြည့်တဲ့အခါကျတော့အဲ့ဒီခြုံငုံတော်တော်သဘောပေါက်ဖို့မလွယ်ဘူး။အဲတဆင်ချင်းတဆင်ချင်းမှတော့အသေးစိတ်လေးတွေရှိပြီးတယ်။အခုဆိုရင်ဒီbeginner class ဒါတပါတော့ကြံတွင်းမှာဝင်တဲ့သူတွေကိုအုပ်စုနောက်စုခွဲကြည့်လို့ရတယ်
တစုကတော့ပါဆိုလုံးဝပြူသွားပြီခင်ဗျာတရားမှတကားမှအာမထုတ်ဘူးဒီတကြံနှင်းကြမှအချိန်လေးလဲရတယ်ဒီဇွန်းလေးဝင်ကြည့်ပြီးတော့အာထုတ်မဲ့လူတွေရှိတယ်ကြည့်ခဲ့တယ်အဲတချို့ကျတော့အာထုတ်ခဲ့တာကြာပြီဟိုရိတ်တာဒီရိတ်တာလည်းဝင်ခဲ့ပေါင်းကြာပြီအဲချာချာလည်နေတဲ့လူတွေရှိတယ်ချာချာလည်နေတဲ့လူတွေမှာလည်းအဲဒီဇွန်းကိုဝင်လာကြတာတွေ့တယ်အဲဒီကကျတော့စာအာထုတ်တဲ့လူတွေအတွက်လည်းကျွန်တော်တို့ကအခြေခံနိစ္စနေလေးပေးရတယ်။လဲနေတဲ့လူတွေကိုလည်းအဲအခြေခံပဲပြန်ပေးရတယ်။သူအခြေခံမတက်လို့လဲတာဟုတ်လား။အဲ့တော့သူလဲနေတဲ့နေရာမှာသွားရှင်းလို့မရဘူး။ဘာလို့သူအခြေခံကိုမတက်ခဲ့လို့လဲတာ။ဘာလို့သူအခြေခံကိုမတက်ခဲ့လဲ။အစတည်းကဟိုသူအခြေခံကိုမချညက်ကြမ်းနေမယ်။အဲလုံပြီးလောက်ရတယ်လောက်ခဲ့လို့။အဲ့ဒါကြတော့အခြေခံပြန်ပေးခြင်းဖြင့်တခုတော့ရှိတာပေါ့။အဲ့အာထုတ်တဲ့ရင်မီလဲနေတဲ့လူတွေကအခြေခံနေစနစ်လေးပြလိုက်တော့သူများတဲ့ပုံတော့တော့လွယ်ကူပါတယ်။ဘာလို့သူကအာထုတ်စားရှိလာတဲ့ခါကျတော့နည်းနည်းလေးဇွဲတို့လုံလာတို့ဝရိယတို့သူများတဲ့နည်းနည်းတာတာပေါ့လေ။အဲနေစနစ်ပိုင်းလေးပြလိုက်တဲ့ခါကျတော့သူနည်းနည်းပုံလွယ်သွားတာပေါ့။အဲအခြေခံသမားလေးတချို့ကကျတော့ပါရမီလေးတွေပါတဲ့ခါကျတော့နေစနစ်လေးပြလိုက်တဲ့အချိန်တစ်စင်းစင်းနည်းနည်းနည်းတက်သွားတာလေတွေ့ရတယ်။တွေ့ရတယ်။အဲတော့အဓိကချက်ကဘာလဲဆိုရင်စိတ်ရှည်ရမယ်ဖြည်းဖြည်းမှန်မှန်လုပ်ရမယ်တစ်စင်းနစ်စင်သွားရမယ်အဲနေစနစ်ကိုချိန်ညှိရမယ်နော်ခုနပြောလို့မိမိတူချင်းတူချင်းရဲ့အတွေ့အကြုံပုံမူတည်ပြီးတော့ဒီနေစနစ်ကိုနားလည်အောင်သင်ရတယ်နော်အဲ့တော့မိတ်ဆွေတွေကနားမလည်သေးနားမလည်ဘူးသာပြောဘာလို့ဆိုဒီအားဒီအားထုတ်နည်းဒီဒီနေစနစ်တရားအဲချက်ချင်းနားလည်ဖို့မလွယ်ဘူးမလွယ်ဘူးကျွန်တော်တို့ဇာကြီးတွေဇာတော်ကြီးတွေဟောတယ်ရေးတယ်စောက်တယ်မြောင်းများစွာရှိတယ်ကျွန်တော်လည်းပြောတယ်ရေးတယ်အများကြီးရှိတယ်စာဖတ်ရုံနဲ့နားလည်တဲ့တတ်ပညာမဟုတ်ဘူးသိကြတယ်စာကြက်လို့လည်းတတ်တဲ့ပညာမဟုတ်ဘူးနော်ဟုတ်လားစာဖတ်ရုံနဲ့မတတ်ဘူးစာကြက်လို့လည်းမတတ်ဘူးဘာနဲ့တူလဲဆိုရင်ရေကူးတာတို့စပင်းစည်းတာတို့ကောင်းမောင်းတာတို့နဲ့အတူတူပဲဟုတ်လားကြိုက်တဲ့လောက်စာအုပ်ထဲမှာရှာလို့မရဘူးကြိုက်တဲ့လောက်လည်းမတတ်ဘူးကိုကိုယ်တိုင်ကားတက်မောင်းကြီးမှာကိုကိုယ်တိုင်ရေးတဲ့စင်ကူမှာကိုကိုယ်တိုင်စပင်းမောင်းတက်စင်းမှာရတယ်ဘာပါအဲတရားထုံများအိုက်တဲ့တော့ကိုလေးနဲ့သေးတယ်ဒါကတော့ physical ဘိုင်းမဲ့ပြောပြတာတရားထုံကြတော့ mental ဘိုင်းနဲ့အများကြီးပါလာနော်အဲ့တော့ကိုယ်တိုင်လှုပ်ကြည့်ပြီးသဘောပေါက်မှသာနေဒီတရားစကလုံးတွေရဲ့အတိအပယ်ကိုနားလဲတယ်တရားတော်ကြီးတွေဟောတဲ့စကလုံးဘုရားရှင်ကိုရမကြီးဟောတဲ့လို့ကျွန်တော်တို့ပြောဆိုနေတဲ့စကလုံးတွေဒီစကလုံးဒီစကလုံးကဒါကိုဆိုလိုပါလားဆိုတာကိုယ်တိုင်လှုပ်ကြည့်မှာကိုတတ်တယ်အကြောင်းမေးစုတဲ့အလုံးကိုကျွန်တော်တို့ကနေ့တိုင်းနေ့တိုင်းကိုယ်တိုင်လှုပ်ကြည့်ဖို့တိုက်တွန်းတယ်အခွင့်အရေးလည်းပေးတယ်အဲကို့အတွေ့အကြုံကိုပြောဆိုဆွေးနွေးဖို့လည်းအခွင့်အရေးတွေဖန်တီးပေးတာလေကျွန်တော်တို့တရားတွေအားထုတ်ခဲ့တော့ဆိုရင်ဟာလာနေ့စနစ်ဆိုတာလည်းကိုကနားမလည်ဘူးခိုင်းလို့လည်းလုလိုက်တယ်ဘာလို့လုတ်ခိုင်းမလဲကိုမသိဘူးအဲကို့အခက်အခဲရှိတယ်ဘာလို့မေးမှမသိဘူးအဲမေးလို့ရတယ်နော်လေသူတို့ဖြေတာကိုနားမလည်ဘူးနော်အဲ့ဒါနဲ့ကိုပဲနှစ်ပေါင်းကိုအကြာကြီးကြာခဲ့တာအကြာကြီးကြာခဲ့အဲ့တော့ဘာလို့ဒီလောက်နှစ်ပေါင်းကြာတယ်လဲဆိုရင်ခုနလိုဘာကြောင့်ဒီဟာကိုရှုခိုင်းမှန်းကိုတိကိုမသိခဲ့ဘူးရှုဆိုလိုတာရှုရတာရှုလို့အခက်အခဲရှိရင်လည်းဘယ်သူမှမသိဘူးမေးလို့ရင်လည်းဖြေတဲ့အဖြေကိုကနားမလည်ဘူးအဲ့ဒါနဲ့ကိုလည်ခဲ့တာအေးအဲ့ဒီအခက်အခဲတွေပြေလည်အောင်ဆိုပြီးတော့ကျွန်တော်တို့ကဒီဇုံးလေးဖွင့်ပြီးတော့ခါကြတော့ကဲဒါလေးလှုပ်ကြည့်ပါအကြံပေးတယ်မခိုင်းဒီလိုလေးလှုပ်ကြည့်ပါခက်ခဲရှိတယ်ခက်ခဲရှိရင်ဒီလိုလေးလှုပ်ကြည့်ပါဟိုလိုလေးလှုပ်ကြည့်ပါသူနဲ့ကန့်ညီမဲ့နည်းလေးတွေလှုပ်ကြည့်ခြင်းအပြင်သူသဘောပေါက်သွားတဲ့စနစ်ကိုသွားပေးတယ်နော်ဒါကြောင့်မို့အားလုံးချုံငုံပြီးတင်ရတာအလွယ်ဆုံးဖြစ်ပါတယ်ဒူးချင်းတယောက်ချင်းကိုဟလာကျုံနေလှုပ်ပြရတာအခက်ဆုံးဖြစ်ပါတယ်ဒါမဲ့ကျွန်တော်တို့အဲ့အခက်ဆုံးဆိုတာကိုပဲအလွယ်ဆုံးဖြစ်အောင်သင်ပေးပါတယ်နော်အဲ့ဒါလေးကြီးကတော့ကျွန်တော်ကြီးကပူဇော်ချက်လေးပေါ့အဲ့တော့ဘာပြောမလဲဆိုတော့ကကြတော့ခုနကအခြေခံလေးပြန်ပြောအောင်ပါပေါ့နော်အခြေခံလေးပြန်ပြောအောင်ပါပေါ့တကယ်ကိုယ်ကဖြစ်လာတယ်အဲ့ဟုတ်ပြီပဲရတယ်မြင်ကြလားမသိဘူးကိုယ်ကနေမြို့မြင်လားမသိဘူးโอเคဆိုင်မြင်ပါလားဆိုင်အဲမြင်တပ်ပုံလေးကရက်ထားလာပြီနော်ဉာဏ်တော့ဘယ်လိုလဲလဲအဲ့ဒါကကြာအာနာပါနလို့ခေါင်းစဉ်တက်ထားတော့လေတကူလုံးဘယ်နေရာကြီးကြီးဒီဖော်မြူလာတိုင်းသုံးရတယ်
နော်ဘိုက်ကြီးကြီးငယ်လေးကြီးကြီးဂျင်ဘတ်ကြီးကြီးကောင်းကြီးကြီးခြေထောက်ကြီးကြီးရတယ်နော်အဲ့တော့စာရင်းအများကြီးဆိုပေမဲ့မကြောက်နဲ့ဖြည်းဖြည်းချင်းပြပြပေးမယ်ဖြည်းဖြည်းချင်းပဲလိုက်နာထောင်ပါနော်နောက်တော့မှပြန်ပြီးတော့ဒီစာရင်းနားလည်အောင်လုပ်နော်အာနာပါနာဆိုနှာခေါင်းဝါကိုကြည့်တာနော်အဲဘိုက်ကိုကြည့်လဲရတယ်ငယ်လေးကြည့်လဲရတယ်ခြေထောက်ကြည့်လဲရတယ်ဘာကြည့်ကြည့်ရတယ်အဲ့တော့ဘာကိုကြည့်ရမလဲပထမဆုံးမေးခွန်းတွေ့တာကြည့်လို့ပဲဖြေလိုက်မယ်နော်ကိုစိတ်ကအာယုံပြုလို့ရတာကိုကြည့်လို့ရတယ်အဲ့တော့နော်ကိုစိတ်ကအာယုံပြုလို့ရတာနာဒီဝဖြစ်မယ်ခေါင်းဖြစ်မယ်ခြေထောက်ဖြစ်မယ်ဘိုက်ဖြစ်မယ်ဘာဖြစ်ဖြစ်ဖြစ်တဲ့ကိုစိတ်ကမိမိကိုယ်ပေါ်မှာအာယုံပြုလို့ရတဲ့နေရာသည်အားထုတ်လို့ရတဲ့နေရာဖြစ်တယ်ဒီတစ်ချက်ရေးကြည့်တယ်နော်အဲဒါမှမဟုတ်ဘယ်ကကြည့်ရမှာမသိဘူးတချို့ကနာသီးဝပြောဆိုလို့နာသီးဝအာယုံပြုတယ်ရတယ်နော်နာသီးဝလေးအာယုံပြုလို့ရတယ်ဘိုက်လေးအာယုံပြုလို့ရတယ်ခြေထောက်လေးအာယုံပြုလို့ရတယ်ခေါင်းလေးအာယုံပြုလို့ရတယ်အဲ့ဒီမှာအာယုံပြုတဲ့နေစနစ်ခုနကပြောတဲ့နေစနစ်ရေးကြည့်တယ်နံပါတ်1လေးထားကြည့်လိုက်စောင့်ကြည့်ရမယ်နော်စောင့်ကြည့်ရမယ်ဆိုရင်တော့ရှာမကြည့်ရဘူးတွေးမကြည့်ရဘူးစဉ်းစားရမကြည့်ရဘူးဟုတ်လားအဲ့တော့နေရာအဓိကမဟုတ်ဘူးနေ့စနစ်ကအရေးကြီးတယ်စောင့်ကြည့်ရမယ်စောင့်ကြည့်တယ်ဆိုတော့ဗာနဲ့ကြည့်တာဆိုသတိထားပြီးစောင့်ကြည့်ရတာပေါ့သတိမထားပဲစောင့်ကြည့်လို့မရဘူးလေအဲ့တော့စောင့်ကြည့်တယ်ဆိုတော့စိတ်အေးထားပြီးစောင့်ကြည့်ရမှာဖြစ်တယ်လောလောနဲ့ကြည့်ရမှာမဟုတ်ဘူးအဲ့ဒါကကြတော့စိတ်အေးထားသတိထားစောင့်ကြည့်ဟုတ်တယ်နော်စိတ်အေးထားသတိထားစောင့်ကြည့်အဲ့ဒါသတိချက်ကမှအဲ့တော့မတွေ့သေးဘူးဆရာကြီးဘာမှမတွေ့ဘူးစောင့်ကြည့်လည်းမတွေ့ဘူးစောင့်ကြည့်လို့မတွေ့လဲအစိတ်အေးထားသတိထားစောင့်ကြည့်ဒါဖြစ်လို့လဲမိမိစိတ်မအေးသေးလို့မိမိသတိမထားတတ်သေးလို့မိမိစောင့်မကြည့်သေးလို့မတွေ့တာသူ့ဘာဖြစ်ရှိပြီးသားလဲဟုတ်လားနှာခေါင်းဆိုတာရှိပြီးသားနှာခေါင်းမှာလေဝင်နေတာလည်းရှိပြီးသားလေထွက်နေတာလည်းရှိပြီးသားရှိပြီးသားကိုမတွေ့တာသည်မရှိလို့မဟုတ်ဘူးမိမိသတိမကောင်းဘူးဘာလို့သတိမကောင်းလဲစိတ်အေးမထားလို့နော်စောင့်မကြည့်လို့အဲ့တော့တနည်းအားတနည်းအားအောင်ပြုလို့တွေ့ခြင်းဖြင့်သတိထားစိတ်အေးထားသတိထားစောင့်ကြည့်အဲ့စောင့်ကြည့်ဆိုတဲ့စကားလုံးမှာအဲ့၃ချက်ပါလိမ့်မယ်ဒေချာမှတ်နော်စိတ်အေးထားသတိထားစောင့်ကြည့်ဟုတ်လားဒီကနေစမှာနော်တက်ပြီးသားလူတွေလည်းပြန်နားထောင်ပေါ့မတက်သေးတဲ့လူတွေလည်းဒီဟာဒီမူလေးရသွားအောင်မဟုတ်လို့ရှိရင်ဒီဟာကိုကမချင်ညံ့ရှေ့တက်ရခက်တယ်ကဲနာဒီရောမှာစောင့်ကြည့်တော့ဘာတွေ့လဲလေတွေ့တာပေါ့နှာခေါင်းတွေ့တယ်လေတွေ့တယ်လေတွေ့တော့ဝင်တာကိုဝင်လေထွက်တာကိုထွက်လေဘာကြည့်ရင်ပိန်တာပေါင်းတာတွေ့မယ်ခြေထောက်တွေ့ရင်ခြေထောက်ကြီးတွေ့မယ်ခြေထောက်ကျမ်းမြင့်နဲ့ထိနေတွေ့မယ်အဲ့တော့လေဝင်တာထွက်တာကိုစာလို့ဘယ်လိုခေါ်လဲဆိုပညာလို့ခေါ်တယ်နော်လေဝင်တာထွက်တာကိုကြည့်နေတယ်ဝင်နေထွက်တယ်ဝင်နေထွက်တယ်လို့ကြည့်နေတာကိုအာနာပါနကမ္မထာလို့ခေါ်တယ်အဲ့ဒါသမထကမ္မထာနဲ့မှပါတယ်နော်ဟုတ်လားကဲဟုတ်ပြီလေဝင်တာထွက်တာကိုကြည့်နေရင်လည်းဘာဆက်လုပ်ရမလဲဒုတိယအဆင့်ကစူးစိုက်ပြီးကြည့်တော့မယ်ဘာကိုစူးစိုက်ကြည့်မလဲဆိုလေကိုစူးစိုက်ကြည့်တာမဟုတ်တော့ဘူးနော်ထိတဲ့နေရာကိုစူးစိုက်ကြည့်တော့မယ်အဲ့တော့လေနဲ့နှာခေါင်းနဲ့ထိတဲ့နေရာလေးကိုစူးစိုက်ကြည့်မယ်စူးစိုက်ကြည့်တော့အားစိုက်ကြည့်တာမဟုတ်ဘူးနော်ရေးကြည့်တယ်နော်အဲ့ညာလေးကိုစူးစူးစီးစီးလေးအာယုံလေးစုပြီးတော့ကြည့်တာစူးစိုက်ဆိုတာဆိုင်စုစိုက်လို့တောင်ပြောခြင်းလေဒါပေမဲ့စူးစိုက်ဆိုတဲ့စကားလုံးကဘာမှစကားလုံးတော့မရှိလို့နော်စူးစုလေးစိုက်ကြည့်ရမှာဟာစူးစုလေးစိုက်ကြည့်ရမှာအဲ့တော့ထိသွားညာတွေ့တယ်ထိသွားညာတွေ့လဲပြညာပဲအာနာပါနာဖုဒနာနေထိတဲ့ညာလေးတွေ့တယ်ဟုတ်ပြီနော်အဲ့ညာလေးပဲတခါထိုက်တော့ခုနလိုစက်ကြည့်ရုံစူးစိုက်ကြည့်ရုံစုစိုက်ကြည့်ရုံနော်ကြည့်ကြည့်နဲ့ထိတဲ့နေရာလေးမှာဘာတွေတွေ့လာလဲဆိုလေဝင်သွားတဲ့ကြောင့်ပူသွားတာလေးတွေတိုးသွားတာလေးတင်းသွားတာလေးကျန်းသွားတာလေးမှုသွားလေးတွေ့တယ်။အဲ့တွေ့တွေတွေ့လာပြီဆိုရင်ကျွန်တော်တို့ကဘာလို့သတ်မှတ်လဲဆိုတော့တွေ့ရှိပုံအယောလို့ပြောတယ်။လေလည်းတွေ့တယ်ပူတာတိုးတာတင်းတာကျန်းတာမှုတာစသဖြင့်လည်းတစ်ခုခုခံစားချက်လေးလည်းတွေ့တယ်။နော်တချို့ကလှုပ်တာလည်းတွေ့တယ်ပေါ့စသဖြင့်ပူတိုးမာကျန်းလေးတွဲချွတ်ပေါ့ပူတိုးတင်းစသဖြင့်အများကြီးပဲအဲ့တည်းဘာတွေတွေ့တွေ့တကုတ်တွေ့ရတယ်နှစ်ခုသုံးခုတွေ့လည်းရတယ်တွေ့ကျင်တာတွေ့နော်ပူတာတိုးတာတင်းတာကျန်းတာနှူတာမာတာကျန်းတာပြော့တာဘာတွေ့တွေ့ရတယ်လေလေးနဲ့နာလေးနှာခေါင်းလေးနဲ့ထိသွားတဲ့နေရာမှာတကုတ်ခုလေးခံစားလိုက်ရတယ်လို့သိလိုက်ရင်အဲ့ဒါရောပဲလေနဲ့
ခံစားခြင်းနဲ့တခုခုတိလိုက်တဲ့ခံစားခြင်းနဲ့အယောအဲ့တော့လေကပညာခုနကသဘောကပရမတ်ဒါထာပနာနည်းလို့ခေါ်တာထာပနာဆိုတော့ तू သူ့မှာရှိတဲ့အရာတွေထပ်တွေ့တာပေါ့ကဲဟုတ်ပြီအဲ့ဒီကကြတော့ဘာလုပ်မလဲအယောတွေ့နေပြီလေတွေ့တယ်ပူရာတွေ့တာတင်းနာကျန်းနာနူရာတွေ့တယ်သာလို့ပြောတော့ပညာပရမတ်နော်အဲ့ဒီကကြတော့ဘာလုပ်မလဲစူးစမ်းရတော့မယ်ဘာစူးစမ်းမလဲပူရာတွေ့တာတင်းနာကျန်းနာနူရာလေးကိုစူးစမ်းမယ်လေကိုသူ့တိုင်ထားမယ်လေနောက်ကိုမလိုက်တော့ဘူးလေဝင်တာတွေ့တာတို့ဒိုးတာရှည်တာတို့အစလည်းဆုံးတော့မလိုက်တော့ဘူးသဘောလေးကိုစူးစမ်းတော့မယ်နော်သူစားလိုက်တော့သဘောလေးကိုခုနအယောထဲမှာပူရာတိုးရာတင်းတာကျန်းတာလေးကိုအာယုံယူလိုက်တာပေါ့စူးစမ်းပြီးတော့ယူလိုက်တာပေါ့ဘာလို့စူးစမ်းလဲဆိုတော့ကကျတော့လေးကိုရှုနေအပေါ်မှာကြည့်တမထပဲဖြစ်တယ်ပူရာတိုးရာကျန်းတာနုကောက်ဆက်လို့ရှိရင်ပရမတ်ဖြစ်လာပြီပရမတ်မှသာလေနောက်တစ်ဆင့်ဝိပဿနာဖြစ်မှာနော်အဲဒါကြောင့်မလို့ဒီပညာနဲ့ပရမတ်အယောမှာပညာဆိုတော့လေးကိုသူ့တိုင်ထားပြီးတော့ပရမတ်ဆိုတဲ့သဘောကိုအာယုံစူးစမ်းပြီးတော့ယူလိုက်တာဖြစ်တယ်။အဲ့တော့စရှုမှာပရမတ်တန်ရှုလို့မရဘူးလား။ရရင်ရှုပေါ့။နော်။စစချင်းတခါလေတန်ကလေးပဲပရမတ်ပူတိုးတင်းတွေ့ရင်တော့အကောင်းတာပေါ့။အဲမတွေ့တာများပါတယ်။ဒီပူတိုးတင်းဉာဏ်မှုကတကယ်ကျွမ်းကျင်ဝါရင်တွေ့တယ်။ဒါတော့မှအယောအနေနဲ့ပဲတွေ့တယ်။ပရမတ်ကြီးပဲတတ်တတ်မတွေ့ဘူး။နော်။အခုတစ်ချက်ရှုလိုက်တာနဲ့တစ်ချက်တည်းမှကိုပဲလေရောပူရောတန်းတွေ့တယ်။အဲ့နော်ဒါကကျွမ်းကျင်ဝါတွေ့တယ်ဒါကြောင့်မလေနဲ့ပူတာနဲ့အယောပဲရှိသေးတယ်နော်ပူတာကြီးပဲတတမတွေ့ဘူးပရမတ်တတမတွေ့ဘူးအဲ့တော့စောပိုင်းတွေ့တော့ပညာလို့ခေါ်တယ်အခုပညာနဲ့ပရမတ်နဲ့အယောဖြစ်တယ်အဲ့တော့တရားအားထုတ်တဲ့ဆိုပရမတ်ကိုရှုရတာလို့ကြားဘူးတယ်ပရမတ်သာနေခန္ဓာဖြစ်တယ်ဒါမဲ့တွေ့တာပညာတွေ့တာအယောအဲ့တော့ပညာကိုမရှုရဘူးလားလို့မေးမယ်ပညာမရှုလို့ဘာရှုမလဲတွေ့တာရှုပါမှာနော်ပညာတွင်ပညာရှုပညာရှုရင်လည်းခုနကဒီမှာစောင့်ကြည့်စူးစိုက်ကြည့်စူးစိုက်ကြည့်ဆိုတာဖြည်းဖြည်းစုပြီးတော့စိုက်ပြီးတော့ကြည့်တဲ့ခါမှာတမာရီကောင်းလာတော့မှပူတိုးတင်းမှာကြံလေးဆိုရယ်ပရမတ်လေးပြီးသူ့ဘာသူပေါ်လာတာထင်ရှားလာတာအဲ့ကျင်ကြတော့မှအယောနေရာနေရောဒီကိုကြည့်ကိုကြည့်ဖို့သတ်မှတ်ထားတဲ့အာယုံပြတဲ့ပရမတ်သဘောလေးကိုပြောင်းကြည့်ရတာဟုတ်ပြီလားနော်အဲ့တော့ပညာကိုတွေ့ရင်ပညာကနေစရှိပါတမာတိကောင်းလာရင်အယောတွေ့မယ်အယောအချိန်မှာကိုယူရမယ့်အာယုံဟုတ်ဖို့ကိုခွဲကြလေတို့ပုံသဏ္ဍာန်တို့ဟာကိုယူရမယ့်အာယုံမဟုတ်ဘူးဒါကြောင့်မို့သူ့ဓာတ်တွေအဲ့ဓာတ်တွေကိုသူ့တိုင်းထားသဘောလေးကိုအာယုံဆက်ယူပါဟုတ်ပြီနော်အဲ့တော့ပညာရှိရမလားပရမရှိရမလားစာတိုင်းပြောရင်တော့ပရမရှိမှခန္ဓာဒါမဲ့လက်တွေ့သဘောပြောရတော့ပရမတ်တမ်းမတွေ့ဘူးပညာတွေ့မယ်အယောတွေ့မယ်ဘာကြောင့်တမ်းမတွေ့လဲတမာရီမကောင်းဘူးနော်စောက်ဆုံးပညာပဲတွေ့မယ်ဟာလားကောင်းကားချီလက်လေးပိန်ဖောင်းဟာလားအဲ့ဒါကပညာလို့ခေါ်တယ်အဲ့မှာရှိတဲ့သဘောလေးပေါ်လာမှပရမတ်လို့ခေါ်တယ်ဟုတ်ပြီကိုဒါဆိုရင်ပူတိုးတင်ကျန်းနုဆိုတဲ့ပရမတ်တွေကိုတွေ့တဲ့ခါကျတော့အဲ့ဒါဒီကိုစာလို့ပြောတော့သဘာဝလက္ခဏာလို့ခေါ်တယ်ဘာကြောင့်လဲဆိုတော့ပူရာဆိုတာကပူရာရဲ့သဘာဝလက္ခဏာပေါ့ပူရာဆိုတေဇောပေါ့တေဇောရဲ့လက္ခဏာတိုးတာတင်းတာကျန်းတာကောနပတဝတေဇောအာဘောဝါဆိုတာဓာတ်ကြီးလေးပါရဲ့သဘာဝတွေကိုတွေ့တာမို့လို့သဘာဝလက္ခဏာလို့ခေါ်တယ်အဲ့ဒီဓာတ်ကြီးလေးပါရဲ့သဘာဝတွေကိုကြည့်တာကိုသတုဓာတုဝဝဋ္ဌံဆိုတာသတုဆိုတာလေးဓာတုဆိုတာလေးဓာတုဆိုတာဓာတ်ဝဝဋ္ဌံဆိုတာပိုင်းခြားရှုမှတ်ပွားများတာဓာတ်ကြီးလေးပါပူတယ်ပူတယ်တိုးတယ်တင်းတယ်ကျန်းတယ်အဲ့လိုဆက်အဲ့ဒါမှတ်နေတာအမပတဝီတေဇောအာဘောဝါရောမှတ်နေတာဒီသမထပဲဖြစ်သေးတယ်အဲ့ဒါသမထကမ္မထမှတ်ပါလို့ရှိသေးတယ်နော်ပရမတ်တော့တွေ့တယ်သမထကမ္မထမှတ်ရှိသေးတယ်ဘာကြောင့်လဲသူ့ရဲ့သဘောဝလက္ခဏာသဘာဝလက္ခဏာတစ်ခုပဲတွေ့သေးလို့ဟုတ်ပြီအဲ့ဒီသဘာဝလက္ခဏာပူတိုးတင်းမှကျန်းလေးကိုတွေ့တဲ့အချိန်မှာဘာလုပ်ရမလဲသူဘလို့သဘောရှိလဲလို့ထပ်စဉ်းစားရမယ်ထပ်သက်စူးစမ်းရမယ်ကြည့်ရမယ်အဲတချို့ကြတော့ဒီပူရာလေးပေါ်ပေါ်ချင်းတိချင်းသူ့ရဲ့ဖောက်ပြန်ပြောင်းလဲနေတဲ့သဘောကိုတန်းတွေ့ရလို့ရှိတယ်အဲတချို့ကတော့မတွေ့ဘူးပူတယ်ပူတယ်အပြင်လိုက်ကြီးတွေ့တယ်ဟုတ်လားအချောင်းလိုက်ကြီးတွေ့တယ်အပြန့်လိုက်ကြီးတွေ့တယ်အခဲလိုက်ကြီးတွေ့တယ်အဲ့ဒီကကြတော့နော်ကြည့်ရင်ကြည့်ရင်ပူရာကြီးတော့တွေ့တယ်ဖောက်ပြန်ပြောင်းလဲတာမတွေ့ဘူးဆိုတဲ့လူလည်းရှိတယ်
အဲ့ကြတော့ဘာဖြစ်လို့လဲဆိုတော့အဲ့ပူတယ်တင်းတယ်ဆိုတော့အဲပြနေတဲ့အပေါ်မှာသူကကတ်နေလို့စိုက်နေလို့ကတ်နေလို့စိုက်နေလို့ရှင်သူ့ရဲ့ပြောင်းလဲဖောက်ပြန်တာမတွေ့ဘူးအဲ့ဒါကကြတော့ကတ်နေစိုက်နေတာကိုဘယ်လိုပြန်ပြီးခွာမလဲဆိုသူ့ကိုဒဇိန်လို့ခွာကြည့်ရမယ်ခက်ခွာခွာလေးကြည့်ရတယ်သူ့တိုင်းထားရတယ်ဒဇိန်လို့ကြည့်ရတယ်နော်ဒါလေးကတော့ကိုယ့်ဘက်ကိုလေ့ကျင့်ရမယ်ဘာသာလို့ကိုယ်ကကတ်နေတယ်ကန်နေကန်နေတဲ့ခါကျအပူအပြင်းလိုက်ရည်တွေ့တယ်ပူပြင်းလိုက်ရနေပြီးတော့သူ့သဘောဖြစ်တယ်ဖောက်ပြန်သဘောသိကျင်တယ်ဆိုသူ့ကိုကြည်ရင်နဲ့ဖြည်းဖြည်းချင်းခွာရတယ်ဒဇင်းလို့ကြည်ရတယ်အဲဒဇင်းလို့ကြည်ရမယ်ဆိုသူ့ကိုထားလိုက်ရဆိုပြီးတော့ဖြစ်ထားလိုက်ရတာမဟုတ်ဘူးသူ့ကိုကြည်ရင်နဲ့ဒဇင်းလို့စိတ်ထားပြင်ပေးရတာအဲဒါဆိုရင်သူ့ကိုမကကြည်ပဲနဲ့သူ့ကိုကြည်ရင်နဲ့ဒဇင်းလို့စိတ်လေးထားကြည့်လိုက်လို့ရှိရင်နော်ဖောက်ပြန်တဲ့သဘောတွေ့တယ်အဲပူရာတိုးတဲ့တင်းတဲ့ကျန်းတဲ့ရဲ့ဖောက်ပြန်တဲ့သဘောကိုတာမညာလက္ခဏာလို့ခေါ်တယ်ဒီ ਪਰ မတ်ပဲ ਪਰ မတ်ကပူရာအတိုင်းတွေ့ရင်သတုဓာတုဝဝဋ္ဌသမထကမ္မတာဒီ ਪਰ မတ်ပဲပူရာရဲ့ပြောင်းလဲဖောက်ပြန်တာတွေ့ရင်တာမညာလက္ခဏာဝိပဿနာဖြစ်သွားပြီဒါကိုမာဒရိပဏာတို့တော်မှာဓာတုမနတိကာရလို့ပိုင်းခေါ်တယ်ဓာတုဇာဓာတ်မနတိကာဆိုတာနှလုံးသွင်းတာနှလုံးသွင်းတဲ့သဘောပေါက်တယ်ဘာနှလုံးသွင်းပါသဘောပေါက်တာလဲပြောင်းလဲဖောက်ပြန်နေတဲ့သဘောပါပဲလို့နှလုံးသွင်းသဘောပေါက်သွားတာကိုဝိပဿနာလို့ခေါ်တယ်အဲ့တော့အာနာပါနသည်တမထလဲရတယ်ဝိပဿနာလဲရတယ်ဘယ်အထိတမထလဲဝင်လေထွက်လေတမထနော်ဝင်လေထွက်လေမှာဓာတ်သဘောကြီးပေါ်တဲ့အထိတမထအဲ့ဒီဘောဒီဓာတ်ဘောဒီပြောင်းလဲဖောက်ပြန်တာတွေ့ရင်ဝိပဿနာဟုတ်လားနော်အဲ့တော့ဒီနေရာလေးမှာပူရာတိုးရာတင်းတာကျန်းတာတွေ့ဖို့အရေးကြီးတယ်မတွေ့ရင်မရဘူးဟုတ်လားမတွေ့လို့ရှိရင်တွေ့အောင်စောင့်တွေ့အောင်မလုပ်နဲ့အစပြန်လို့စောင့်ကြည့်စူးစမ်းကြည့်စောင့်ကြည့်စူးစိုက်ကြည့်စူးစမ်းကြည့်စောင့်ကြည့်စူးစိုက်ကြည့်စူးစမ်းကြည့်ဒါတွေပဲလုပ်နေမှာနော်အကြည့်တွေမျိုးမျိုးနော်အကြည့်လေးတွေပြောင်းသွားတယ်နော်ဟုတ်လားဟိုအရာတိုင်းမှာပြောတဲ့မင်းအကြည့်တွေပြောင်းနေတယ်ဆိုတာဒီမှာကိုယ်အကြည့်တွေကိုပြောင်းတော့ဟုတ်လားအကြည့်မပြောရင်အပြည့်မရဘူးနော်ကျွန်တော်တို့ရှိမှဒီကြည်ကြီးကို special တင်ပေးတာဟုတ်လားစောင်းကြည့်တယ် site ကြည့်တယ်စူးစမ်းကြည့်တယ်အခုဆိုခွာကြည့်တယ်ဟောနောက်တစ်ခုကြည့်တော့မယ်တဲ့တဲ့ပြအောင်ကြည့်အောင်မယ်နော်ခုနကပူရတိုးရတင်းတာပြောင်းလဲဖောက်ပြန်တာတွေ့ရကြည့်လိုက်တယ်ပြောင်းလဲဖောက်ပြန်တာကြည့်တယ်ပြောင်းလဲဖောက်ပြန်တယ်နှာသီးဝါကြည့်လဲဒါပဲတွေ့တယ်ဘိုက်ကြည့်လဲဒါပဲတွေ့တယ်ငယ်လေးကြည့်လဲဒါပဲခြေောက်ကြည့်လဲဒါပဲဒဂုံကြီးလုံးချင်းကြည့်လဲဒါပဲဟုတ်ပြီဒါဆိုရင်ကိုလုံးကြီးရာရုပ်တဘောရင်းဖွဲ့စည်းကြတယ်အဲရုပ်တဘောတွေဒီပြောင်းလဲဖောက်ပြန်နေတယ်လို့ဘိုင်မန်နိုင်ငံသိပါပြီဒါရုပ်တဘောသိပါအဲရုပ်တဘောတွေတည်နေတာကိုတဲ့တဲ့တည်တယ်တဲ့တဲ့တည်တာပါလေပေါ်ပေါ်ချင်းတည်တာပေါ့ပေါ်ပေါ်ချင်းတည်တဲ့အောင်တည်ဒီဟိုတနည်းလည်းပြောပြပြီးပြီအခုထပ်ပြောမယ်နော်ပေါ်ပေါ်ချင်းတည်ဖို့ကဘာလဲဆိုတီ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 ဆိုပြီးလိုက်တည်လို့မရဘူးအဲ့ဒါပေါ်ပေါ်ချင်းတည်တာမဟုတ်အဲ့ဒါနောက်ကလိုက်တည်တာနောက်တစ်ခုသူ့ကတ်ထားလို့မရဘူးကတ်ထားလို့တော့ sorry ရမရဘူးနော်အခုလည်းကတ်ထားလို့မရဘူးနော်ဒဇင်းကိုခက်ခော့ခွာလေးမှာပေါ်ပေါ်ချင်းတီတီတီချင်းဖြတ်ဟာနောက်ဆက်တော့မလိုက်နဲ့တီပြီးတဲ့အပြောင်းလဲတာပဲပေါ်ပြန်တာပဲဘာပဲညာပဲဆိုတော့နာမည်တွေတကူးမှမလာနဲ့အဲတီပြီးတဲ့ပြောင်းလဲတော့လှုပ်စီလှုပ်စီပါပဲရေးရေးရေးဆိုတဲ့ပုံစံတွေတကူးမှမလာနဲ့ပေါ်ပေါ်ချင်းတိတိချင်းရပေါ်ပေါ်ချင်းတိတိချင်းရအဲ့ဒါဆိုရင်တဲ့တဲ့တိလို့ခေါ်တယ်အဲ့ဒါလို့တိတော့ဘာဖြစ်လဲအဲ့ဒီကုနာဖောက်ပြောင်းလဲဖောက်ပြန်နေတဲ့ရှေ့ရရုပ်တဘောလို့တိနေတဲ့တဘောလေးအလိုလိုသွားတွေ့တယ်ရှေ့ရလေးတိဆိုတဲ့တိလှုပ်လာလို့ရှိရင်အဲ့တဲ့တဲ့တိဆိုတာတကယ်တော့စိတ်ကတိတာအဲ့တဲ့တဲ့တိနေတဲ့အကောင်သွားတွေ့တယ်တဘာဝသွားတွေ့တယ်အဲ့ဒါတိတဘောအဲ့ဒါစိတ်ပဲအဲ့ဒါကကြတော့ရှိရပြတာယုတ်နဝတိတာစိတ်စိတ်ကိုနာမျိုးခေါ်တယ်ယုံနဲ့နာမျိုးခေါ်တယ်ဝိပဿနာဒိဋ္ဌိဝိတုဒ္ဓိဖြစ်သွားပြီဒိဋ္ဌိဆင်သွားပြီအဲ့ချိန်ကျတော့ဟုတ်လားကြာရပြီနော် screen shot ရပြီဟာလားအဲ့တော့ကိုကိုတိုင်းဘယ်နာမှအားထုတ်နေတယ်ဘာလို့မတွေ့လဲဒီဘက်မှာတွေ့ရှိချက်တွေဟာလားတွေ့ရှိချက်တွေနီးစနစ်တွေရှိတယ်တွေ့ရှိချက်တွေပညာတွေပရမတ်တွေဟာလားကမ္မဋ္ဌာန်းတွေပြောတယ်ဘာကြောင့်ဒီလိုအစင်းစင်းပြောင်းသွားလဲတွေ့ရှိချက်ဘာလို့အစင်းစင်းပြောင်းသွားလဲဒီဘက်အစ်အဆောက်တော့ကြည့်ကြည်နည်းတွေပြောင်းသွားလို့မှတ်ကြ
ဟုတ်ပြီနော်ကြည်မီးတွေပြောင်းသွားလို့တွေးရှိပုံတွေပြောင်းသွားပြီးတော့သဘောပေါက်တာတွေပြောင်းသွားတာဖြစ်ပါတယ်ကျွန်တော်တို့ဒီမှာအဲကြည်မျိုးတွေဆိုတာတွေ့မယ်ဟုတ်လားကြည်ငိုတို့တန်ကြည်ကြည်ကြည်ညာနေဖြစ်နေမယ်ကြည်ကြည်နဲ့ဘွားတွေဖြစ်မယ်တရားတွေဖြစ်မယ်တော့မသိဘူးအဲကြည်ကြီးမတန့်ရှေ့ကိုမတက်ဘူးဟုတ်လားအဲကြည်ညာလဲကိုကြည်ကျင်တိုင်းကြည်လို့မရဘူးသူ့ညာနဲ့သူကြည်ရတယ်ဟုတ်လားဘာမှမတွေ့သေးဘူးဘာလုပ်မလဲစောင့်ကြည့်မှာဘာမှမတွေ့သေးဘူးသူကခွာတိမှာဒါမှမလုပ်နဲ့ဘာမှမတွေ့ရဘူးတက်ခွာလို့မရဘူးဟုတ်တယ်နော်ဘာမှမတွေ့ဘူးတဲ့တဲ့ဒီလိုလို့မရဘူးတွေ့မှမတွေ့ရဘာတက်တဲ့မလဲဟောပါလားအဲ့ဒါဘာမှမတွေ့သေးရင်စောင့်ကြည့်မယ်ကိုကိုကိုသိချာမေးငါဘာတွေ့မလဲဘာမှမတွေ့သေးဘူးဘာမှမတွေ့ရင်စောင့်ကြည့်စောင့်ကြည့်ရမှာစေအီဒါသတိဒါစောင့်ကြည့်ဟုတ်လားတွေ့လာပြီတွေ့လာဘာလုပ်မလဲစုစုစည်းစည်းလေးကြည့်ရအောင်နာဒီကဆိုလဲထိသွားတဲ့နေရာလေးကြည့်လိုက်အောင်အဲခြေထောက်ဆိုလဲအပြန့်ညံ့နေစုပြီးတော့ကြည့်လိုက်အောင်အဲလက်ဆိုလဲထိတဲ့နေရာလေးလက်ထိပ်လေးကိုကြည့်လိုက်အောင်ငယ်လေးဆိုလဲသေးသေးတာတွေမှာသူတရားပြနေရာတွေမှာရှိတယ်လေခေါင်းတရားနေငယ်လေးကကြောက်ဝါကြက်ပြားဝိုင်းရောက်ပြီးစုကြည့်လိုက်အောင်စုကြည့်စုဆိုင်ကြည့်ကြည့်ပြီးပြောင်းသွားတယ်ဒေရှာမှအဲကြည့်ပြီးမတက်လေကိုတိုင်ပတ်နေကြတာနော်စောင့်ကြည့်တယ်စောင့်ကြည့်ပြီးစိတ်လေးငြိမ်လာရင်စုကြည့်တယ်စုကြည့်ဆိုတာစုဆိုင်ကြည့်စုဆိုင်ကြည့်ကနာစာထဲမှာမရှိတဲ့ကြောင့်စုဆိုင်ကြည့်စုဆိုင်ကြည့်လို့ပဲသုံးရတာဟုတ်တယ်ဟလားနော်စုဆိုင်ကြည့်တယ်ဆိုတာအမှန်တော့ concentration ပေါ့တမာရီကောင်းလာတော့တမာရီကောင်းလာတော့ဘာဖြစ်လဲထပ်တွေ့တာပေါ့ခုနကတမာရီမကောင်းတော့ကြိုးလို့ကျေတယ်နဲ့ဒုံတော့တော့မတွေ့ဘူးကြည့်ကြည့်နေစောင့်ကြည့်နေတမာရီကောင်းလာတော့တွေ့တယ်။စူးကြည့်လိုက်တော့တမာရီပိုကောင်းသွားတယ်။ဟောပါလား။မတွေ့ရကနေတွေ့လာမယ်။တွေ့လာရင်အားကောင်းလာတယ်။အားကောင်းလာတော့ဘာတွေ့လဲ။အယောတွေတွေ့တာပေါ့။နော်။စောစောကကြက်ပြားဝိုင်းနေမှာပူလာတိုးတာလေးတွေ့လာတယ်။စောစောလေနဲ့နှကောင်းနဲ့ထိနေနေမှာပူလာတင်းတာလေးတွေ့လာတယ်။အဲလက်ဆိုလက်ကြီးထိနေနေရာလေးမှာတိုးတာလေးတင်းတာလေးတွေ့လာတယ်။ကျောင်းနဲ့ကျမ်းမြင်တဲ့နေရာမှာမာရာကြီးကျမ်းနာကြီးတွေ့လာတယ်။သဘောတွေ့လာတယ်လို့ခေါ်တယ်။ဟုတ်တယ်နော်။သဘောနဲ့ခုနနေရာပုံသဏ္ဍာန်နာမည်နဲ့အယောလို့တွေ့တယ်။အဲ့ဒါဘာလုပ်မလဲ။စူဇန်ကြည့်ရမယ်။အဲနော်အကြည့်တွေပြောင်းသွားတယ်နော်ဟုတ်လား။စူဇန်ကြည့်ရမယ်။ဟာဒါကသဘောဆိုတာငါတို့ကြည့်ရမယ်။ပရမတ်သဘော။အဲ့တော့ဒါဘက်ကိုပဲတို့ကြည့်ရမယ်။ဟိုဟာတွေသူ့တိုင်းထားလိုက်အဲ့ဒါစူဇန်ကြည့်ဟုတ်လားအဲ့တော့စူဇန်ကြည့်တဲ့အခါမှာသဘောတွေ့တယ်သဘောဒီပရမတ်သဘောလက္ခဏာနောက်ခုရှိသေးတယ်ပေါက်ပြနေတဲ့လက္ခဏာအဲ့တော့ပူဓာလေးကိုကြည့်လိုက်တာနဲ့တချို့ဆိုရင်ပူဓာလေးကိုကြည့်ကြည့်ချင်းပဲပေါက်ပြနေတာတွေ့တယ်လက္ခဏာနှစ်ခုလုံးတန်းတွေ့သွားပြီသဘောလက္ခဏာရောတာမဏလက္ခဏာရောတွေ့သွားပြီပူဓာရဲ့ပေါက်ပြနေတာတွဲလိုက်တွေ့သွားရင်ဝိပဿနာစဖြစ်ပြီအဲဘူရာနဲ့ပေါက်ပြန်တာမတွေ့သေးဘူးဆရာကြီးဘူရာကြီးပဲတွေ့နေတယ်ဘာလုပ်မလဲဘာလုပ်မလဲလို့ဘာလုပ်ဘယ်နေရာဖြစ်ဖြစ်ဘာလုပ်မလဲလို့မေးရင်အဖြေကတခုပဲရှိတယ်တောင်းကြည့်မယ်လို့ပဲဖြစ်ဟုတ်တယ်နော်ကိုကိုကလည်းဘာလုပ်အောင်မသိဘူးဆရာကြီးအခက်အခဲဖြစ်နေတယ်ဆိုရင်တောင်းကြည့်အချားနည်းမရှိဘူးနော်ဟုတ်လားဘာလို့တောင်းကြည့်ခိုင်းလဲအဲ့ဒီပုံနေတဲ့ပုံနေတဲ့အပေါ်မှာစိတ်ကမငြိမ်ဘူးလို့တမာရီမကောင်းဘူးလို့ခဏဆောင်လိုက်လို့ပြောတာနားလေလားမလုံးနဲ့ဟာပူဓာတွေ့ရဖောင်းပြန်တာတွေ့ရအရန်ရှောင်မလို့နဲ့ကြာဘူးနာဝရနေတာမအုံနဲ့ဟာလားပူရပူရဆိုပြီးကရောင်းကြိုက်ပြီးမလိုက်နဲ့သူထင်ရှားအောင်ခဏပြန်ဆောင်လိုက်အောင်ဆောင်လိုက်အောင်ဆောင်ပြီးတော့အသာလေးစိတ်ညင်အောင်ထားလိုက်တော့ထင်ရှားလာတယ်ထင်ရှားလာတဲ့ခါမှခဏသူ့သဘောကဘာလဲဆိုအကဲခတ်မယ်လေ့လာတယ်ဖောင်းပြန်တာတွေ့လားတွေ့နေခါလဲတွေ့မယ်မတွေ့ဘူးဆရာကြီးဇက်ပြင်းကြီးဖြစ်နေတယ်ဘာလုပ်မလဲခွာကြည့်မယ်ဇင်းကိုခွာကြည့်မယ်ဟုတ်ပြီနော်ကိုအားဆိုင်နေလို့ကိုအတ္တပါနေလို့ကိုကတ်နေလို့မတွေ့တာအဲ့တော့ကြည်ရင်ကြည်ရင်နဲ့ခွာပါခွာနေရလဲမင်းတို့သေးတယ်ကြည်ရင်ကြည်ရင်နဲ့ဇင်းကိုတော်ထားပြီပါအဲ့ဒါဆိုရင်ပြောင်းလဲတာဖောက်ပြန်တာတွေ့ပူတာလည်းတွေ့တယ်ပူပူချင်းပြောင်းလဲတာတွေ့တယ်ပူတာကြီးရဲ့ဖောက်တာဖောက်ပြန်တာတွေ့တယ်တိုးတာတွေ့တယ်တိုးတာပြောင်းလဲတာတွေ့တယ်
ဆိုရင်ရုပ်သဘောရဲ့လက္ခဏာကိုတော်တော်လေးတွေ့သွားပြီသူ့ကိုတွေ့နေတဲ့နာမ်သဘောတိသဘောစိတ်သဘောတွေ့ဖို့လိုသေးတယ်ဟဲ့လားနော်လိုသေးတယ်တကယ်တော့စိတ်ကတွေ့နေတာစိတ်ကတွေ့နေတာအဲဒါပေမဲ့ကိုကဘာဖြစ်လို့ဒီစိတ်ကိုမတွေ့လဲဆိုတော့ရှေ့အာယုံဘက်ကိုမဲလိုက်နေတဲ့စိတ်ကိုမတွေ့ဘူးအဲကြောင့်စောစောခွာမြေတိုင်းခွာတည့်တည့်တည်အောင်လို့ပေါ်ပေါ်ချင်းတိနော်တတိလေးကောင်းကောင်းလေးနဲ့ပေါ်ပေါ်ချင်းတိတိတိချင်းရနောက်မဆက်နဲ့အဲ့ဒါဆိုရင်တိတဘောတွေ့ပြီဟုတ်လားအဲ့ဒါနှကောင်းပဲကြည်ကြည်ငယ်လေးပဲကြည်ကြည်ဗိုက်ပဲကြည်ကြည်ခြေောက်ပဲကြည်ကြည်ကြည်နေနေရကြည်ကဲကြည်နီထပ်တင်ပြလိုက်ပါပြီစောင်းကြည်စူကြည်စူးစမ်းကြည်ခွာကြည်တဲ့တဲ့ကြည်ကဲဟုတ်ပြီနော်ဟုတ်ပြီလားနော်အဲ့ကြည့်နေတဲ့တမ်းမှာရမယ်အဲ့ကြည့်နေတဲ့တမ်းမှာရမယ်မဟုတ်ကြည့်စင်တယ်လို့ကြည့်လို့ရတော့မရဘူးနော်ဟုတ်လားသူ့ရဲ့အခြေအနေကိုကြည့်ကြည့်ပြီးတော့ကိုယ့်ရဲ့ကြည့်နေပြောင်းသွားတတ်ရတယ်အဲ့ဒါပညာပဲအဲ့ဒါအတရားအထုတ်ကြီးပညာပဲနော်အဲ့လိုဆိုကားကြတော့တော့ပြီကိုယ်မှန်ကြည့်တယ်တတောင်းတတာကြည့်နေတာရုပ်တူတူတယ်ဝေဒနာဆိုတာဗာလဲမခနိုင်တာတွေဝေဒနာပေါ့ကိုယ်မှာကျန်းသာတာဖောက်ပြန်တာဝေဒနာစိတ်မှာလည်းခံစားနေရတာဝေဒနာဝေဒနာနှစ်မျိုးပေါ့ကိုယ်မှာပေါ်တာလည်းဝေဒနာပဲစိတ်မှာပေါ်တာလည်းဝေဒနာပဲလို့ဆိုစိတ်မှာပေါ်တဲ့ဝေဒနာတချို့လည်းတင်ပြီးသားရှိတချို့လည်းမတင်ရသေးဘူးသူကကိုယ်အကြောင်းပြုတော့ရုပ်ကိုကြည့်တာရှိခြင်းကြောင့်ကိုယ်မှာပေါ်တဲ့ဝေဒနာကိုဆက်သွားမယ်ဆိုရင်ဒါဘာသုံးတရားပြောရလဲဆိုရင်ဒီတင်းညာနှင်းဇောမှာတရားစကားမှာကဒီဝေဒနာနဲ့ပတ်သက်လို့အခက်အခဲဖြစ်လာတယ်ဒီအများကြီးဒီဘက်ဝင်လာတာတွေ့တယ်အတော်များများလေးသဘောပေါက်သွားတာရှိတယ်သဘောမပေါက်ဘဲကြံနေရလို့ရှိတယ်ဒါကြောင့်မူတာလေးကိုထပ်ပြောရတယ်ဟာနားတယ်နားတော့မလုပ်မယ်စောင့်ကြည့်မယ်ဟုတ်တယ်နော်ဟုတ်လားဘာလုပ်လဲလို့မေးတိုင်းမေးတိုင်းအဖြေတကုံးမဲ့ရှိတယ်စောင့်ကြည့်မယ်ဟုတ်လားဘာလုပ်လဲဆိုမှတ်ပလိုက်မယ်လို့တော့မလုပ်နဲ့ကွဲပြီးတော့မှတော့ဟုတ်လားပြပြလုံးမယ်ဆိုသေယူတာမှတ်တော့နော်မရဘူးစောင့်ကြည့်မယ်ဘာလို့စောင့်ကြည့်လဲအဲ့ဝေနာပေါ်တဲ့အချိန်မှာစိတ်ကမတည်ငြိမ်ဘူးလို့စောင့်ကြည့်တာဟုတ်လားစိတ်အေးတာစောင့်ကြည့်ဘယ်ဟာပဲတွေ့တွေ့ဘာပဲတွေ့တွေ့စိတ်အေးတာစောင့်ကြည့်အပေါ်ရင်မှတ်မယ်ဆိုတော့မလာနဲ့မှတ်ကြည့်ရသလားလို့မှတ်ကြည့်နော်ပေါ်ဘာပဲတွေ့တွေ့ဝေနာနာလာတယ်နာလာတယ်โอเคတိထားမယ်စောင့်ကြည့်မယ်စိတ်လေးအနေနဲ့ငြိမ်လာတော့မှသာလင်ခုနကသူ့ကိုစုကြည့်မယ်စူးစမ်းကြည့်မယ်ခုနကအတိုင်းပဲခုနကဆရာပြင်းနေငါးနေအတိုင်းပဲဟုတ်လားပြင်းနေငါးနေအတိုင်းပဲအဲ့ဒီမှာမှနာတဲ့အခါမှာစောင့်ကြည့်တော့လည်းပဲစိတ်ကမငြိမ်ဘူးဆိုတာဖြစ်တတ်တယ်အဲ့မှာထူးခြားချက်တခုလာတယ်နော်စိတ်ကတုန်လှုပ်တယ်ခုနကစောင့်လည်းမရဘူးဆိုရည်ဟလာသိကကနာမငြိမ်မှုဆိုရင်စင်ချင်ညာလေးထည့်ရတယ်သူ့တဘောနဲ့သူပေါ်တာပဲသူ့အကြောင်းနဲ့သူပေါ်တာပဲဟလာခန္ဓာရှိလို့ကိုယ်ရှိလို့ရုပ်ရှိလို့ပေါ်တာပဲနော်အဲ့တော့ခဏလေးစောင့်အောင်မှဖြစ်မယ်သူအမှန်တော့စောင့်ဖို့ကိုဒီတိုင်းတမ်းမစောင့်တော့လို့ဒီတိုင်းတမ်းစောင့်ရင်စိတ်လေးမငြိမ်လို့ဟလာစိတ်မငြိမ်လို့ကိုယ့်ကိုယ်ပြန်အားပေးတာဟောပါလားနော်ဒီတိုင်းစောင့်လို့ဥမာတစုံတရားကိုတွေ့ရင်တော့မိတ်ဆွေတွေစောင့်လို့ဆိုပါဘူးဟဲ့လားကိုယ်ရန်တွေ့ကျင်တဲ့လူတရားပေါ့ဟဲ့လားဖုံးဆက်ထားတယ်လာမယ်စောင့်တယ်စောင့်တဲ့အချိန်မှာစိတ်အေးအေးနဲ့ဟာစိတ်အေးအေးနဲ့စောင့်တာလည်းရှိတယ်စိတ်ကမလာလို့ဟဲ့လားຢာပါထားတယ်အများကြီးတော့ဘာများဖြစ်နေလဲမသိဘူးခုချိန်ကြီးမလာသေးဘူးဘာများညာညာအတွေ့အကြုံမပူကြဘူးလားပူကြတာလည်းရှိတယ်ဆောင်တော့ဆောင်တယ်အပူနဲ့ဆောင်တယ်ဟဲ့လားဆောင်တော့ဆောင်တယ်အေးအေးနဲ့ဆောင်တယ်မတူကြဘူးအပူနဲ့ဆောင်တဲ့အခါကျရင်မလုပ်လေကိုကိုအားပေးရတယ်လာမှာပါသူတကောင်းမှလည်းမပြက်ကွက်ပါဘူးဟဲ့လားကာကာကာဘတ်စကားကြည့်လို့နောက်ကျတာလည်းဖြစ်ရင်ဖြစ်မှာပေါ့ကိုပိုင်ကားလိုက်လိုက်လည်းလမ်းပိတ်တယ်လည်းဖြစ်ရင်ဖြစ်မှာပေါ့ကိုကိုပြန်အားပေးရတာဟဲ့လားအပူနဲ့ဆောင်တဲ့လူဒီကိုကိုကိုပြန်အားပေးရတယ်ကနနာရာကျင်နာကြိုက်တာခဲတာကိုစောင့်နေခါလေအဲ့လိုပဲအဲကိုစောင့်လိုက်မယ်စေအေးလေးစောင့်လိုက်မယ်သူကသူငိန်တော့မှကြည့်မယ်ဆိုတာဒါအေးအေးနဲ့စောင့်တာစေအေးအေးနဲ့စောင့်တာ
အဲကနအပူနဲ့စောင့်နေကြတော့နည်းနည်းကိုကိုပြန်အားပြီးရတယ်။ဒါဒီလောက်နာတာလောက်နဲ့ကွာဘာမှဒုက္ခမရောက်သွားပါဘူး။ခဏလေးစောင့်ပါဦး။ဟလာသူ့အကြောင်းရှိလို့သူပေါ်လာတာပဲစသည်ဖြင့်။အပူနဲ့စောင့်တဲ့လူကိုအဲ့ဒါကနကအားပေးစကားလေးနဲ့စောင့်ရတာပေါ့ပြောရအောင်။ကိုကိုကိုအားပေးရတာပေါ့။ဟုတ်လား။အဲ့တစ်ချက်ပဲပို့တယ်။အဲ့တစ်ချက်ပဲပို့တယ်။အဲ့ဒါဝေနာချင်းချင်းနဲ့ခုနသဘောမပေါက်သဘောကမပေါက်ဘူးဘာဖြစ်တယ်ညာဖြစ်တယ်အခက်အခဲဖြစ်လာတယ်ဟလာစိတ်ကလည်းတည်လို့မရဘူးလွင့်နေပြည်တယ်စသော်ချင်းချင်းနဲ့အခက်အခဲတွေဖြစ်လာတယ်ဘယ်လိုအခက်အခဲပဲဖြစ်လာဖြစ်လာဘာလုပ်လဲမင်းတခွန်းနဲ့ပဲဖြစ်ပြန်စောင့်ကြည့်မယ်ဟုတ်တယ်နော်စောင့်ကြည့်တဲ့ကမှာခုနအေးနဲ့စောင့်တာရှိတယ်အပူနဲ့စောင့်တာရှိတယ်ဟုတ်ပြီဆောင်အပူနဲ့လည်းဆောင်လို့မရအပူနဲ့လည်းဆောင်လို့မရဆေးကတစဲမှကနာမငြိမ်ဘူးဆိုရင်နောက်ကြည့်နေတကူထပ်ပြောပြီးခြုံကြည့်မယ်နော်စစကြည့်နေငါမျိုးမှာကခြုံကြည့်မယ်ဆိုတာပါလာဟာခြုံကြည့်မယ်အဲဝိညာဉ်ပုံမှန်ခြုံကြည့်ရမှာလားအစောတော့ဟာလာနှာသီးဝါကြည့်နေတဲ့ဆေးကနာမငြိမ်ဘူးဆေးကတည်လို့မရဘူးရတယ်ဘာကိုပဲကြည့်ကြည့်ဆေးကတည်လို့မရဘူးတွင်ပြန်လွင့်နေကနာမငြိမ်ဘူးဆိုရင်ခြုံကြည့်ပါအဲ့တော့ဘယ်အချိန်မှာခြုံကြည့်မယ်စိတ်ကနာမငြိမ်တဲ့အချိန်ခြုံကြည့်မယ်ဘယ်အချိန်မှာစောင့်ကြည့်မယ်စားဆောင်ဆုံးအချိန်မှာစောင့်ကြည့်မယ်အဲ့ဒါစောင့်ကြည့်တာနဲ့ခြုံကြည့်တာနဲ့ဘာကွာလဲစောင့်ကြည့်တာကတနေရာတည်းကိုစောင့်ကြည့်တာခြုံကြည့်တာကတကူလုံးခြုံကြည့်တာဒီနည်းတူတူပဲဟုတ်လားတတိတာစောင့်ကြည့်တတိတာခြုံကြည့်ဟုတ်လားနော်အဲ့ဒါဆိုလွဲ့လွဲ့လေးပဲတရားအထုတ်တာဒီကြည်နီး၆နီးကတန်းလွဲ့လွဲ့လေးပဲကြက်ပေါ်ကျင်တာပေါ်သားဒါပေါ်ဟုတ်လားဟုတ်တယ်ဟုတ်လားအဲ့ဒါကိုပဲကျွန်တော်တို့လဲပတ်တင်နေတာအဲ့ဒါကိုပဲလဲပတ်တင်နေတာနော်အာဒီ၆နီးအစရရတင်ပြီးလာပြီဆိုရင်အကုန်လုံးတက်ကုန်ကြမှာလူတွေမလာတော့မှဆိုတော့ကျွန်တော်တို့ဖြည်းဖြည်းချင်းတင်တာဟုတ်လားဟုတ်လားနော်ဟုတ်ပြီလားလွဲ့လွဲ့လေးဒီချင်းကြီးအဲ့ဒါကိုပေါ့ကိုအိမ်မှာစာရေးပြီးကတ်တာငါကဘာလုပ်နေလဲငါဘာကြည့်နေကြည့်နေလဲကိုပေါ့မေးဟုတ်လားအားတိုင်းမေးလာမေးနာဒီဝကျူမေးရှူရှဲရှူပြင်းနေအတင်းကမလုပ်နဲ့မလုပ်နဲ့ဟုတ်လားမလုပ်နဲ့ကဲအကြည့်လေးတွေတက်မှသဘောပေါက်မယ်အဲ့အကြည့်လေးတွေပညာသားအရင်ပါတယ်နော်ဒါကကျွန်တော်လွယ်အောင်သင်လို့တာစာလုံးသင်မယ်ပါဠိလိုသင်မယ်ဆိုလည်းရတယ်နော်ဒါပေမဲ့ခေါင်းရှုပ်သွားမှဆိုလို့မသင်တာဟုတ်လားခေါင်းရှုပ်သွားမှဆိုလို့မသင်တာနော်လူတွေနားလည်နေတဲ့စကားလုံးတွေကိုသင်ပေးနေတာတမင်တကာသင်ပေးတယ်။စာတိုင်းသင်လည်းရတယ်။အဲ့ဒါစာတိုင်းတွေပဲအကုန်လုံးအတိအကျပဲရှိတယ်။ဟုတ်ပြီလား။ကဲ။ဒါဆိုရင်တရားတရားစကားမှာတချို့သဘောပေါက်လာတဲ့လူတွေရှိတယ်။အခုဒီဒီဘက်ပဲဝင်လာဆရာ။အေးဒီဒီဘက်ပဲသဘောပေါက်သွားတယ်။ဘာလို့သဘောပေါက်သွားလဲ။အေးအကြည့်မှန်လို့သဘောပေါက်သွားတယ်။ဟုတ်လား။အခုဒီဘက်သဘောမပေါက်သေးဘူးဆရာ။အေးအဲ့နားနဲ့တင့်နေတယ်။အေးအကြည့်မှန်မှန်လေးလို့ပဲ။ဟုတ်လားအဲသဘောပေါက်သူလည်းကျင့်မြအောင်ပြန်ကြည့်ပါသဘောမပေါက်သူလည်းဒီစနစ်ကိုကျွမ်းကျင်အောင်ကြည့်ပါဟုတ်လားနော်အဲတော့တစိမ်းလို့ကြည့်တယ်ဆိုတာလေးတွေကျွမ်းကျင်မှုလို့လေမထင်ရှားသေးရင်စောင့်ကြည့်မယ်ထင်ရှားရင်စူးစမ်းစူးစိုက်ကြည့်မယ်စုကြည့်လိုက်အောင်စုပြီးတော့မှစူးစမ်းစူးစမ်းလို့ဆိုတာဘာစူးစမ်းမလဲဆိုငါဘာစက်ကြည့်မလဲဆိုတာစူးစမ်းခိုင်းတာမှနော်ဟုတ်လားမဲမဲမြာလိုက်ကြည့်လို့မရဘူးမဲမဲမြာလိုက်ကြည့်လို့မရဆိုတော့မဲမဲမြာဒီကမ္ဘာမဟုတ်ဘူးသူ့ရဲ့ခန္ဓာရဲ့သဘောတဘာဝမှသာလင်ဝိပဿနာဖြစ်ခြင်းကြောင့်ခန္ဓာတွေ့ပြီလားခန္ဓာသဘောတွေ့ပြီလားကိုကြည့်ပြီးတော့မှအဲစူးစမ်းရတာဖြစ်တယ်စူးစမ်းပြီးရင်သဘောပေါက်အောင်ကြည့်အောင်လေအဲစူးစမ်းပြီးတဲ့အချိန်စူးစမ်းပြီးတော့အချိန်ကြာမှသဘောပေါက်အောင်ကြည့်တော့မှသူ့တိုင်းထားတစိမ်းလို့ကြည့်ဆိုတဲ့အကြည့်ကိုတုံးရမယ်ဟုတ်လားအစောပိုင်းတော့စောင်းကြည့်စူးစိုက်ကြည့်စူးစမ်းကြည့်ဒီမှာသူ့တိုင်းထားသတင်းလို့ကြည့်မလုပ်ခဲ့ဘူးဘာမှမတွေ့ပြရည်ကိုသူ့တိုင်းထားသတင်းကြည့်လို့မရဘူးလေဟုတ်လားနော်ခုနကထင်ရှားလာပြီးသဘောမပေါက်ဘူးဆိုတော့မှသူ့တိုင်းထားသတင်းကိုခွာကြည့်ဟုတ်လားကဲနော်ကိုကြည့်ကိုကိုတိပါနော်တချင်းမှာတော့မင်းကြည့်ကိုကိုတိတယ်ပြောတာပဲတရားအထုတ်မဲ့ပြောတာကိုကြည့်ကိုကိုတိပါနော်
ကိုနေမျိုးတဲ့ကိုစောင့်ဖို့လေးပြေးလိုက်ဟုတ်လားကိုကြည့်ကိုကိုတီးပါနော်မင်းကြည့်ကိုကိုတီးဖို့မလိုဘူးကိုကြည့်ကိုကိုတီးပါနော်ကိုကြည့်မှကိုမတီးနော်ရှင်းမတက်ဘူးနော်ရှင်းမတက်ဘူးကဲဒီနေ့တော့အဲ့တော့ကြည်နီလေးတွေတင်ပြလိုက်ပြီနော်ဒီကြည်နီလေးရဖို့အတွက်ကျွန်တော်နေ့အစိတ်30ကြာတယ်ဟုတ်လားလွယ်မမတင်နဲ့နော်အဲ့ဒီမတက်လို့ခြေလက်ပတ်လည်လေတာအကြာကြီးနော်အဲ့ဒါကကျတော့အခုကျတော့လွယ်ကူတက်တာတဲ့ဖောက်တယ်ချပေးလိုက်ပြီကဲအဲ့တော့သောသတ္တဇံတရားစကားမှာပုစုနှစ်ခုရှိတယ်အခုမှဝင်ပြီးသဘောပေါက်တဲ့လူရှိတယ်အဲအခက်အခဲဖြစ်ပြီးမှသူစဉ်ဝေနာမှာအခက်အခဲဖြစ်နေတဲ့ပုစုတွေရှိတယ်အဲ့တော့အခုမှဝင်ပြီးသဘောပေါက်သူတွေတဲကအဲနည်းနည်းပါးပါးလောက်တန်ရပါပြီဟုတ်လားကျွမ်းကျင်မှုကတော့လေ့ကျင့်မှုလူသေးတာပေါ့အဲနည်းနည်းလေးလောက်တက်ပြီးဆရာကြီးပြောတဲ့အလေးအတန်ပိုင်းလေးနားထောင်ပြီးတော့ကျမတို့စိတ်အေးလေးထားပြီးတော့စောင့်ကြည့်တတ်လာပြီးစူးစမ်းကြည့်တတ်လာပြီးစူးစမ်းကြည့်တတ်လာပြီးတွေ့ပြီးပူလာလေးတွေ့ပြီးဆိုတော့တဲ့လူတွေကိုဒါပထမဆင့်အဲတွေ့ရှိရဖြစ်သွားပြီပေါ့ကဲအဲ့ဒီဟာတရားလောကပြောပြပါဦးဒေတာကောလေးတက်ရသေးလားဒေတာကောလေးမတက်ရဘူးသူတို့ကနော်ဒေတာကောလေးက86မှာလာဖွင့်လာကဲလို့ပေါ့တရားလောက်ပြောပြပါဦးနော်နေပေါ့နေပေါ့နေ့လျက်ပုံစံဘူးစန္ဒာရှိလားပြောပါဦးမင်းစန္ဒာဘုံကြီးဘုံကြီးပြောပါအဲဇတကကနလက်ထောင်လားတယောက်ရှိတယ်နောက်တော့ပြောနော်ဟုတ်လားပြောရမှာပြောရမှာအကုန်လုံးပြောပါမယ်ကဲလို့ပေါ့မိတ်ဆွေတွေကနော်တွေ့ရှိတာလေးတွေပြောကြပါလက်ထောင်လားလို့ဖြည့်ဖုံးဖွင့်ပြလိုက်ပါစန္ဒာဘာနာမင်းနဲ့ဝင်နေကနေ့တည်းကဖုံးဆက်တယ်ဆန္ဒကကြည်ပါဆရာအဲဟုတ်ပြီကျောင်းပါဆရာအဲပြောကြည့်ပါဦးပြောကြည့်ပါဦးမင်္ဂလာပါဆရာနောက်ပြီးသူကလုံးဝပြူဝဘီဂင်နာနော်အခုမှဘီဂင်နာစတာကဲဘယ်နောက်လောက်ထိတွေ့ပါပြီပြောပါဦးဆရာဖေဖေက89နှစ်ပါဆရာအိမ်မှာဖေနဲ့နှစ်ယောက်တည်းပေါ့ကြီးတော်ကတော့ဆုံးသွားပါပြီ90နဲ့90နဲ့8နှစ်ပေါ့နှစ်လပါရှိပါပြီသူအဖေနဲ့အတော်တွေကိုပြုစုစောင့်ရှောက်ရင်းအိမ်မှာပဲနေရပါတယ်ဆရာဟုတ်တရားကမ်းနေလဲဝင်းချင်းပါတယ်ဆရာအခုတော့ဆရာရဲ့ဇွန်းတွေကိုတက်ပြီးတော့စိတ်ချမ်းသာပြီးတော့ဖေကြီးကိုပြုစုပြီးတော့ဟောအိုးမကွာအိမ်မကွာနဲ့တရားစခန်းတွေဝင်ရတဲ့အတွက်ဆရာကိုအများကြီးကျေးဇူးတင်ပါတယ်ဆရာစာအုပ်တွေလည်းဖတ်ထားပါတယ်ဆရာဒီတစ်ပတ်ဝင်တော့ဘလူလေးတွေကိုတွေ့ရှိလဲဘလူလေးတွေခက်ခဲရှိလဲအဆင်ပြေလဲဒါလေးနည်းနည်းပြောပြပေးနော်ဟုတ်ကဲ့ပါဆရာဟောဝင်ဆာထိုင်တော့ဆရာဟိုဟာလေးမိနစ်40လောက်ကြာတဲ့အခါမှာဝေဒနာကြီးတက်ပါတယ်ဆရာဝေဒနာတက်တော့ဒီမနဲ့မခံနိုင်ဘူးဆရာတားကြီးကိုပဲဆိုးပါတယ်တဖြည်းဖြည်းနဲ့2ရက်3ရက်လောက်ကြာဆရာနီးနေနေပဲကြည့်ပြီးတော့တဲ့တဲ့ရှူပြီးတော့စိတ်ကလေးကိုညောင်းခါပြီးတော့စိတ်ခွာပြီးတော့ကြည့်ပါတယ်ဆရာဟုတ်တက်တဲ့အခါမှာပူရာတင်းတာတွေခြေထောက်ကြီးတစ်ခုလုံးတင်းတောင်းနေတာပထမတော့အယောတွေတွေ့ပါတယ်ဆရာနောက်တော့အခုတော့ပြောင်းလဲလာတာတွေဖောက်ပြန်လာတာတွေတွေ့ပါပြီဆရာကဲဟုတ်ပြီအဲအဲ့ဒါလေးကိုကြည့်ညင်းအောင်လို့နော်ဖြည်းဖြည်းနဲ့ပို့တက်လာလိမ့်မယ်ဟုတ်လားဒီလမ်းဒီကီကိုပဲခေါက်တော့ခေါက်ပဲရှောင်းနေနောက်တော့ကျွမ်းကျင်သွားလိမ့်မယ်နော်ကျေးဇူးပါဆရာဟုတ်ကဲ့ပါဆရာညတာရူပါတာရူပါဝမ်းသာပါတယ်နော်ကျေးဇူးပါဆရာကိုနေမျိုးရေနောက်တယောက်ဖုံးဖွင့်ပြီးလဲပေါ့ဒလေးထောင်လာတာလေးပါနီလာပြောလို့ရပါတယ်ကျေးမင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဆရာဟောပါလေကျမဒီတကြံတွင်ဒုတိယနေ့မှာစဝင်တာပါလေဆရာဟုတ်ကဲ့ဟုတ်ကဲ့ဟိုဟာနဲ့တဖြည်းဖြည်းတော့မှတ်လို့ရပါတယ်အဲ့ဒါလေးကိုမရှင်းလင်းတာလေးရှိတော့ပေါ့နော်ဆရာကြီးကိုမေးကြည့်တာပါလေမေးပါမေးပါရပါလေဟုတ်ကဲ့ပါအဲကျမဟိုဟာပေါ့ညာဘက်လေအိတ်ခန်ကြီးကိုအရင်က၄-၅လောက်ရှိပြီပေါ့နော်အိတ်ခန်ကြီးကိုစိတ်ကြည်အောင်လို့ဆိုပြီးတော့သူကဝီလေးထွက်နေလေမှတ်လေရှိတယ်ဆရာအဲ့ဒါနဲ့ဒီပရိတ်ဖြစ်ဖြစ်ပဋ္ဌာန်းဖြစ်ဖြစ်လို့နားထောင်ပြီးတော့အဲ့ဒါကြောင့်မှအိတ်သွားတယ်ပေါ့နော်အဲ့ဒါကနေလည်းနှစ်ရက်လောက်ကစပြီးတရားနားထောင်တယ်တရားနားထောင်ပြီးတော့အိတ်မှာအိတ်တယ်ပေါ့အဲ့ဝီလေးထွက်လေမှတ်ပြီးတော့မနေ့ကတော့မနေ့ညကတော့
ไปเตียนาทางวิโยตัวเล่ามาวิลีทวันลีมันลูกเก่านานเนี่ยไอ้เย็บไปเตียนมาป่าเลยเสียเตียนมาเนี่ยวิลีทวันลีอ่ะเราเอลูกบอกเนาะลีตัวเราที่ชาติบาร์เลยตัวเราไม่น่าที่ว่าเนี่ยจะเส้นนักเข้าเนี่ยตัวเราเอาด้วยบาร์เลยเสียอะเราไม่ยังไงอ่ะเนี่ยพี่รอเลียอะลูกเปียเปียที่ที่ตัวแต่แบบเปียตาไม่เปียตาเปียบอกเนาะเสียเปียเปีย ที่ที่เลยที่ที่เดียวอารมณ์มีอะไรอะไรเอาไว้สมบัติจะมาเลยอารมณ์ไม่เนี่ยมาอยู่ที่เลียไปตลอดที่ตัวบาร์เลยเสียแต่เขาไปตลอดมีก่อนเนาะแต่เขาเลียไปเดาอะไรเอาไว้สมัยเนี่ยเว้ยอยู่ที่ไอ้พูดตัวบีโรเสียไอ้เนี่ยเนี่ยโอเจลี่เลยเสียเจลี่เนี่ยนักตุ้งกูจัดตัวบาร์เลยจัดตัวอยู่ที่เลียเปียชูเลยค่ะมาอย่างกูยิงตัวบาร์เลยเสียไอ้ยังยิงตัวบีไม่เนี่ย จะมาอยู่ที่บ้านเจ้าตัวเลยโอ้กรรมฐานแบบผมมาอยู่ตัวมันละกรรมฐานแบบผมเนี่ยอยู่ตัวมันละสูบีโร่ก่อนเนาะจะมาไอ้มาไอ้วินิทวันเหลวจะไหลวีโร่เราตะโกนลงชงจีไหลบาร์เลยเสียชงจีวีโร่มาเรามาจีไหลตัววีดนาจ้ารอไอ้มาเป๊ะเป๊ะเชิดเอามาบ่เนาะอะไรอบุซีจังเลยอะตัวละไหล ยอดว่าอะไรลีไลน์ลีรู้ไว้บ่เนาะตัวละไหลยอดว่าอะไรอะไรเลยเอาก่อนนี่อ่ะบ่เอาก่อนนี่อ่ะบ่ไม่มีทางแทงแต่มาหูบ่เนาะอะไรมีเลยอ่ะนี่พี่อะไรวันนี้ทั้งเลยเดี๋ยวมาละอะไรเดียวก็ปลาละตัวไว้บ่เนาะอะไรเนี่ยตัวเราจะจีบีเราจะมาแกอะไรส่วนเล็กเท่าไรตัวไม่เลยส่วนที่ไทยเนาะไม่จีบเอาเลยเสียจะมาเลยไอ้ยังไปอะไรจีไรเดี๋ยวบ่เนาะ อะไรเนี่ยจะมาใส่เทมาบ่เนาะเสียเตียรี่เดียบเนี่ยน้าเท่ามาเลยจะมาบิ๊กเนอร์คลาสทรีเลยไม่มีไรต่อคลาสวันนี่เดวันนี่ซาบิโรน้าเท่าเนี่ยก็มาไม่ใช่เปียน้าเท่าไม่ใช่เปียน้าเท่าบ่ล็อกกิ้งกิ้งใส่ลงอินเนี่ยบ่เนาะอะไรเดี๋ยวเดทรีมาพิจารณาจ้าไรด่าวันนี้กรรมฐานอายุเนี่ยวิปัตนาอายุอะไรเอากรรมฐานอายุไปกูยาวด่าเจ้าตัวพี่โอ้กูอาดามยาป่าตัวตลาบ่เนี่ยชูไรเด็กคำยูมา อะไรไม่ใช่เล่นอะไรหรอเสียหัวปอนเนาะจะมาดีเลี้ยงชูได้เลยก้าวหนีไปเลยก้าวเดียร์เนี่ยยกเดียร์ปอนเนาะเสียไหลไปอะไรเดียวเจ้าตัวพี่เราวิดนาวชูไหลไปอะไรเดียร์กัดตัวปลาอะไรปอนเนาะอะไรเดียวจะชักกระจายออกจะมาปอนเนาะไอ้เลี้ยงชูละก้าวหนีลุ้นสิกรรมฐานอายุไปกูเจ้าเด็กสิกูเผาปีโรปงยี่ดินน่ะไม่ได้บ้านยาเผาปีโรยูยูปอนเนาะไอ้วิดนาวปรามะกูจีตลุ่มยูเวตัวละ อะไรมีเรื่อยไปเปลี่ยนจี้ยำละอะไรตะคุยไปบ่แล้วทุกคนอะไรเนี่ยจะมาเลยเส้นยิงยิงท่าบีแต่ยาดีเป็นน้าเท่าไหนบ่เนาะน้าเท่าบีที่นี้เนี่ยโอ้เวลาแต่ขามาเวลาทวันเลยเลยยาบีแต่มาดียาละเลยใช่ไหมอะไรมันนี่อะไรตัวละตัวเลยบ่เนาะตัวละโมบะเต็นน่ะตะคุยลงเชิดเอาตะคุยลงเต็นนั่นลงอยู่บ่เนาะจะเปลี่ยนดูเต็นนี่ไปอะไรนี่ที่นี่จ้ารอเชิดเอามาแต่เพื่อเทมาเว้อะไรเต็นน่ะย่อๆเลยไปบ่จะตายเลยอะไรเต็นนี่ตัวไ
ก็นี่อ้าวก็นี่อ๋ออ้าวก็นี่อ๋อลีตัวเลยตัวหน้านี่พี่รู้ป่ะเนาะพอไปที่แบบเชิดเอาหน้าคู่ตัวเดียวคันซ่าบาร์เลยคันซ่าพี่เอาน้องมาอะไรเนี่ยน้องไปไล่จ้าสิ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 เนี่ยอะไรนี่ทูเดียวเว็บบอลเนาะเสียอารมณ์มีจัตตาอวามาบอกเชิดเอามาบอกอารมณ์มีปุ่นยาทูดีนยาทูจะมาสิ่งใดที่น่าเปลี่ยนนี่เดียวเว็บบอลอารมณ์อะไรเนี่ย โอ้ว่าไปโซไลเดชิมาเลยเปลี่ยนเปลี่ยนบาลาวาเลยอารมณ์มีอารมณ์มีเนี่ยเพี้ยนนี่เนี่ยอะไรมาไหนเนี่ยช่วงที่อะไรเสียตัวว่าเลยเสียตัวพี่รอสิ่งก็ยังยิงตัววาเลยยิงตัวพี่เนาะมาไอ้ว่าไปบอกวิลลี่ทัลลี่ลีเว้ยแม่นี่ปอนะอารมณ์มันนี่เนี่ยปอนะจะมาโอ้จะมาเชิดเอาจูทาร์เลยปอนะเชิดเอากระเพาะจัดดีบีอะไรใส่มาเพี้ยทาร์ ไอ้เนี่ยเรียนนี่พี่เนาะเนเน่ลินนาละอะไรพวกเนาะนาลาบีไอ้เนี่ยเรียนมาแบบปูดีอะอะไรสิ่งนี้เลยพวกแต่พี่เราตัวเวเนี่ยไอ้เนี่ยเรียนสิ่งนี้เลยน้องขนาดนี้เราดูเข้ามาแต่เนี่ยเรียนแบบเนาะจะมาสิ่งใดเท่านั้นเราเจนเนอเรลไลซ์กันเลยลูคัลไลซ์เนี่ยเพี้ยลาตลาบเนาะอะไรมีเลยพวกเนาะเราทุกว่าจ้ารออะไรมีไม่ไม่อะไรพี่อะไรเรียนเจ้าตัวพี่น้องเล็บแผ่นมาพวกเล็บแผ่นมาเลยไอ้เราเล่าว่านี่ฟาร์มบอกเล็บแผ่น
ยาวดาบินเนเน่ลิจินลาเรอะหล่านี่หม่ายหม่ายเนี่ยกုံตัวပါတယ်လေဆရာကြီးအဲ့ဒါကြောင့်မို့ကျမမစင်းတဲ့နာနဲ့ချက်ပေါ့เนาะကိုကနေကိုမှတ်နေတာမှန်ရဲ့လားပေါ့เนาะဘယ်အချိန်နေရောက်နေမှလည်းမသိဘူးမှတ်တာမှန်မှာပေါ့เนาะအဲ့ဒါမျိုးနောက်တစ်ခုကကြတော့လေးစုတဲ့ခါမှာအဲ့လိုကောင်းနေရဲ့နေပေါ့เนาะတခြားအယုံပြောင်းတဲ့ခါမှာ
จม้าจ้องใส่ปอนเนาะกรรมฐานบักกูยောက်ตัวมาเลยสุดเลยจ้องใส่ตาซี้รอก้าวนี่แหเนี่ยปอนเนาะไอ้เออเวทนาเปลี่ยนสู่ไล่ได้อะห่ามันๆๆปอนเนาะเสียไอ้พี่รอจ้ะรออะหลุမျိုးเลี้ยสู่นี่ล่ะก้าวเนี่ยสุดโหลสิกรรมฐานผิดกูยောက်ใส่เลยปုံยิ้ดดิ่นมิ้ดดิ่นจีนูได้หาดิโหมันไล่แพ้เนี่ยกูมันนี่กูโต้ได้ตะบอเลี้ยวเว้ยเสร็จจี้โหลยาบาล่ะโหลเสียไอ้ไม่เส้นโหลว่าสิครับพี่ครับพี่ครับอะแล้วเมฆงอ่ะต
ဟုတ်ကဲ့ဟုတ်ကဲ့နောက်ဆုံးမေးခွန်းအမှန်ပဲရှေ့ရမေးခွန်းနေရာပါသူကိုယ့်ရဲ့ပရော့ဘလမ်ကွက်ရှင်နေခေါ်တာပေါ့နော်ဟုတ်လားပရော့ဘလမ်ကွက်ရှင်နေဒီနောက်ဆုံးမေးခွန်းကြတာဒါဒီဇင်းကွက်ရှင်ပေါ့ဟုတ်လားဟုတ်ကဲ့ဟုတ်လားနော်အဲ့ဒါအဲ့ဒါနောက်ဆုံးမေးခွန်းကဒီဇင်းပြရရင်နော်အဲ့ပုံရိပ်တွေနမိတ်တွေကိုမကြည့်ဘဲနဲ့သဘောကြည့်အမှန်ဒါပေမဲ့အဲ့ဒါပေ
အဲ့တော့ခုနဟာလေးခုနဟာလေးနဲ့ပြန်ပြီးတော့ refer လုပ်ပြီးတော့ကြာပြင်းမယ်เนาะဟုတ်ကဲ့ဟုတ်လားကိုကကြည့်နေကြည့်လို့ရတာမှမဟုတ်တာเนาะအဲ့ဒါကကြတော့ခုနဝင်လေထွက်လေကြည့်တယ်ထီးတဲ့နေရာကြည့်တယ်ဒေါ်နီလာကဒီနံပါတ်3ဆိုတဲ့နေရာရောက်သွားတယ်စူးစမ်းကြည့်လိုက်တော့เนาะဟုတ်ကဲ့လေလည်းတွေ့တယ်ပူရာလေးလည်းတွေ့တယ်အဲဒီမှာကျွန်တော်တို့ကအတူတူလေးအတူတူလေးတွေ့တယ်ပညာနဲ့ပရမတ်နဲ့အယောလို့ပဲကျွန်တော်တို့ဒီမှာသုံးထားတယ်တကယ်တွေ့တဲ့အခါကျတော့ခုနလိုစူးစိုက်ကြည့်တယ်ဆိုတာ concentration ပေါ့နော်စာလို့ပြောတော့နော်ဟုတ်ကဲ့စောင့်ကြည့်တယ်ဆိုတာ observation စူးစိုက်ကြည့်တာ concentration နော်ဟုတ်စောင့်ကြည့်တယ်ကမှသတိနဲ့ဝိရိယနဲ့ပါမယ်အဲဒီစူးစိုက်ကြည့်တာကိုတမာရီလို့ခေါ်တယ်အဲဒီတမာရီဖြစ်လာတဲ့အခါမှာကျွန်တော်တို့တွေ့ရှိချက်အုပ်စုကို၃စုခွဲထားတယ်တကူကပါလို့တကူကပါဆိုစောစောကပရမတ် origin ne pdd ho patama twi shi che paw le paw patama tu da le le hla mula no da primary paw primary finding paw le dutiya ja da secondary finding ya ba la so tu ma chi de tabor kuna doni la byaw de tabor no da tamari kaung la lo finding ya tat tu la tamari ma kaung na primary finding ma chi de win le twat le okay အဲ့ဒီတမာရီကောင်းလာတော့စူးစိုက်ကြည့်တဲ့ concentration ဖြစ်သွားတယ်တမာရီကောင်းလာတော့ finding ထပ်တိုးလာတယ်နော်ဟုတ်ကဲ့တင်းတာတိုးတာတိုးတာတွေ့လာတယ် primary finding secondary finding ဒီ finding တို့ကိုကျွန်တော်တို့အယောလို့ခေါ်လိုက်တာဟုတ်ကဲ့ပါဒီအရိုပဲထပ်ပြီးတော့စူးစိုက်ကြည့်တယ် concentration ပိုကောင်းလာရင်တတိယ finding တတ်တွေ့အောင်နော်အဲ့ဒါကနမိတ်ဟာလားနော်ခုနကကျေကလေးတွေလို့ဗာလေးတွေလို့အဲ့ဒါနမိတ်လို့ခေါ်တာပေါ့နမိတ်ဆိုတာဗာလေးဆိုငကိုကလည်းမရှိဘူးအခုလည်းမရှိဘူးတမာရီကောင်းချင်းအောင်တွေ့လာတဲ့အရာတွေနမိတ်လို့ခေါ်တယ်နှာခေါင်းမှာနှာခေါင်းမှာလေပဲရှိတယ်လေကျေမှမရှိတာကျေမရှိဟုတ်မရှိဘူးဟုတ်လားတကယ်မရှိဘဲနဲ့စိတ်ကထင်လာတာတွေကိုနမိတ်လို့ခေါ်တယ်ဟုတ်ကဲ့အဲ့ဒါကြတော့ခုနကဒေါ်နီလာပြောတယ်ကျမနမိတ်ကြီးတွေ့တယ်ကြောက်သွားတယ်အဲ့တကယ်လည်းကြောက်ဖို့ကောင်းတယ်အဲ့နမိတ်ကဒုက္ခပေးတယ်နော်အဲ့နမိတ်ကအဲ့နမိတ်ကိုကြိုက်သွားရင်အဲ့ဒါကမ္ဘာတန်ကိုပြက်ကိုပြက်သွားပြီနော်ဟုတ်လားကမ္ဘာတန်ပြက်ကိုပြက်သွားပြီနော်အဲ့ကကြတော့ကျွန်တော်တို့ကအဲ့တတိယ finding ဖြစ်တော့နမိတ်ကိုတွေ့တဲ့အထိကိုအာမစာချင်တော့ဟုတ်ဟုတ်လားအဲ့ကကြတော့ဒေါ်နီလာဟာကျမတွေ့နေပြီလေဆရာရေမတွေ့တာဘယ်လိုဆက်လုပ်ရမလဲဆိုရင်လွန်လွန်လေးပေါ့အားစိုက်ထားတာပြန်လျှော့လိုက်ဟုတ်ကဲ့ဟုတ်လားနော်ဟုတ်ကဲ့ခဏလေးခဏလေးခဏလေးကျွန်တော်ပြောဒီရောတေချာပြောမှာခဏလေးနော်အဲ့တော့ primary finding က၄ secondary finding ကသဘောနော်ဟုတ်ကဲ့ခဏတူးတဲ့ပုံရမြင်လာတဲ့ဟာကြတော့နမိတ်အဲ့တော့ခဏနမိတ်တွေ့လာပြီကျယ်တွေတွေ့လာပြီဘာဆက်လုံးလဲကိုယ့်ရဲ့ဝိရိယလေးနည်းနည်းပြန်လျှော့လိုက်ကိုယ့်ရဲ့စူးစမ်းမှုလေးပြန်လျှော့လိုက်နမိတ်ဆိုတာဘာမှအသုံးမဝင်ကိုယ်ဆက်လုံးရင်မှားလိမ့်မယ်ဟုတ်ကဲ့ဟုတ်ပြီအဲ့တော့ကိုနည်းနည်းလေးကိုယ့်ရဲ့ intensity ကိုယ့်ရဲ့ focus ပေါ့နော်အားဆိုင်နေတဲ့အားဆိုင်မှုလေးပြန်လျှော့လိုက်ဟုတ်ကဲ့ပြန်လျှော့လိုက်ပြန်လျှော့လိုက်နမိတ်ပြောက်သွားမယ်နမိတ်မပေါ်တော့ဘူးဆိုရင်ဘာကြံလဲခုန primary finding လေးနဲ့ secondary finding တိုးတာတိုးတာဟုတ်ဟုတ်တယ်လားအဲ့တော့အဲ့ဒီနေရာမှာကျွန်တော်ဆော့ဆော့ပြောပြီးပေါ့ဒီနေရာမှာဘာလုပ်ရမလဲဆိုရင်ကိုကစူးစမ်းတော့ဟုတ်ဟုတ်လားလေးကိုဆက်ရှုမလားသဘောကိုဆက်ရှုမလားအဲတဘောဒီပရမဖြစ်သည်လေသည်ပညာဖြစ်တယ်ဟာအဲ့တော့တဘောလေးကိုကိုကအာယုံပြောင်းယူလိုက်အောင်မယ်ဘာမှမခက်ဘူးနော်နမိတ်ဖြစ်တဲ့အထိမသွားဘဲနဲ့
စောစောတွေကသဘောထင်ရှားလာတယ်အယောထင်ရှားလာတာနဲ့ဟောဒီသဘောလေးပဲကြည့်တော့မယ်တူးတာလေးကြည့်မယ်ပူတာလေးကြည့်မယ်ဆိုရင်အရှုကမှန်သွားပြီဟုတ်ကဲ့သဘောပေါက်လားနမိတ်ဆိုရင်တော့အရှုကမှားတယ်နော်အဲ့တော့နမိတ်ပြတဲ့ဘာရှောင်းမယ်ဝိရိယပြန်လျှော့ပြန်လျှော့ခြင်းအယောတွေ့မယ်အယောတွေ့အယောတွေ့တိုင်းတွေ့တိုင်းဘာလို့မယ်အရှုကဟုံဟုံစဉ်းစားမယ်ဆုံးဖြတ်မယ်ရွေးချယ်မယ် အဲ့ဒီခါကျတော့ခုနနမိတ်တုံးကကျတော့ဝရိယရှိလိုက်ရင်နမိတ်ကပျောက်သွားတယ်။ဒီအယောမှာကျတော့ဝရိယရှော့လို့လေမပျောက်သွားဘူးနော်။အရေးကြီးတယ်နော်။ပုံရိပ်ပုံတရံမပျောက်ဘူးနော်။အယောတိုင်းပဲဆက်ရှိနေမယ်။ဒါပေမဲ့ကိုကသဘောဘက်ကိုအာယုံပူယူတာပဲရှိတယ်။နော်။လေကြီးပျောက်သွားအောင်လုံးလုံးမရဘူး။လေဆိုတော့ပုံရိပ်ပုံတရံပျောက်အောင်လုံးလုံးမရဘူး။နောက်တစ်ချိန်ကျတော့ရရမှာဒီချိန်မှမရသေးဘူး။နော်။အဲ
ယူဖို့ကြိုးစားပါနားလည်မလားမသိနော်ဟုတ်ကဲ့တိုးရာလေးရဲ့လေလေးရဲ့နှစ်ခုရောတွင်းနေရင်တိုးရာလေးကိုအရင်ပို့ယူလိုက်လေကိုပါလုံးမယ်သူ့တိုင်းသားဟုတ်လားအဲ့ဒါဆိုတိုးရာလေးနဲ့ကိုဆက်လုပ်လို့မယ်တိုးရာလေးကိုကြည့်သွားရင်တိုးရာလေးကအပြောင်းလဲလူပါဆိုမှန်ပါပြီဟုတ်လားဟုတ်ကဲ့ပါနော်အဲ့ညာလေးနော်ဒီ junction center လေးကတော့ရေးကြည့်တယ်နော်အဲ့မေးလို့ရပါလားအဲမေးလို့ရပြီကြည့်ပြောတိုးတာမှာပထမပိုင်းမှာပေါ့နော်တိုးတာနှာခေါင်းထဲတည်းအဲ့လိုမျိုးတိုးနေတာနေအဖြတ်ဖြတ်လေးတွေပေါ့ဖြတ်တာလည်းအဲ့လိုမပြတ်တပြတ်ဖြစ်သွားအဲ့ဒါဆိုစိတ်ကထင်တာပါလားသူ့ဘာနေသူပေါ်လာတာပါလားသူ့ဘာသူပေါ်တာနော်သူ့ဘာသူကတော့တိုးသွားတာကိုကိုယ်စိတ်ကဟိုထင်တာတော့မဟုတ်သိလိုက်တာပေါ့နော်အဲတချို့လေအဲ့လိုတတိုးပြီးတိုးတထစ်ပြီးတထစ်ဖြစ်သွားတယ်လို့ပြောကြတယ်အဲ့ဒါလည်းဘာဖြစ်လဲဆိုတော့ခုနကတမာရီပဲပြန်ကောက်နော်ကျွန်တော်တို့ကတိုးတာကိုလည်းတွေ့တယ်ထစ်လည်းတွေ့တယ်ဆိုရင်တိုးတာကသဘောထစ်ကပုံတရာပုံရိပ်ဒါလည်းအယောပဲအဲ့ဒါလည်းအယောပဲနားလည်ပဲနော်အဲ့ခါကျတော့တစ်ကိုကျွန်တော်အာယုံမယူဘူးတိုးတာတွေပဲအာယုံယူမယ်ဟုတ်ကဲ့ဟာတချို့လည်းပြောတယ်လုတ်စီလေးတွေဖြစ်တယ်ဘာဖြစ်လဲအဲ့ဒါလည်းပုံရိပ်ပဲတချို့လည်းတစ်လေးပြောတယ်တစ်အဲ့တချို့လည်းလိုင်းလေးတွေလို့ပြောတယ်အဲ့ဒါကပုံရိပ်ပုံရိပ်နဲ့သဘောနဲ့ကိုအယောလို့ခေါ်တယ်ဟုတ်လားဟုတ်ကဲ့အဲ့ဒါကျွန်တော်တို့သဘောပဲဆက်လုပ်လို့မယ်ပုံရိပ်ကိုဒီတိုင်းထားဟုတ်ကဲ့ပါစေနားလည်နားလေသူအဲ့ပုံကြီးကဘာလို့ထင်လာဆိုတမာရီကြောင့်မထင်လာတာဟောတမာရီကြောင့်ပုံကြီးထင်တယ်တမာရီကောင်းရင်နမိတောင်ထင်နေတယ်ဟောပါလားအဲ့နမိတောင်ကကျတော့ကျွန်တော်ကဝရိယပြန်ဆွဲလိုက်ရင်နမိပြောက်သွားတယ်ဒီမှာကျတော့ဝရိယလျှော့ရင်အရှိကမှပြောက်သွားမယ်တိတ်မပြောက်ဘူးနော်အဲ့တိတ်ကိုသူ့တိုင်းထားအာယုံမယူနဲ့သဘောအာယုံယူဟာဆိုတိတ်ကို neglect လုပ်တာအဲ့နက်ဂလက်ဆိုတာလေ let it be oh let it be okay သူဖြစ်ပါစေပေါ့နော်အဲ့သူဖြစ်စေအဲ့ let it be အာနက်ဂလက်ဆိုရင်ကိုယ့်ရဲ့ self ပါသွားမယ်အတ္တပါသွားဟုတ်ကဲ့အာ let it be ဆိုတာသူ့တိုင်းထားလိုက်တာသူ့တိုင်းထားလိုက်တာအဲ့သူ့တိုင်းထားနားလဲတော့ကိုယ့်ကဘာယူမယ်ဆိုတိုးတဲ့ sense တွေပဲယူပါမယ်ဟုတ်ပါတိုးတဲ့ sense တွေကိုက modify လုပ်သားမယ်ပို့တော့တိုးတယ်ဘလိုလဲတိုးတာလဲတိုးလိုက်ညှော့လိုက်တင်းအားလိုက်ပြောင်းလဲလိုက်အဲ့ဒါလေးကိုသွားမှာအော်အဲ့ဒါတော့မရသေးဘူးဟုတ်တယ်အဲ့ဒါမရသေးဆိုတာခုနကဒီအထက်မှာဒေါ်နီလာအထက်ကိုနည်းနည်းအာယုံကြရအောင်ဟုတ်တယ်ကြာသွားတာဟုတ်တယ်ကြာအခုကျွန်တော်ဒါကြောင့်ဒီအရောနေရာမှာဒေါ်နီလာကိုကျွန်တော်ဟိုထပ်တင်ပေးလိုက်လေဆွတ်ထုတ်လိုက်ပြီလေဟုတ်လားအထက်တာကိုသူ့တိုင်းအဖြေရတဲ့ထစ်တာကိုသူ့တိုင်းထားတိုးတာကဘလူလေးတိုးတာလေလို့စူဇန်လေးလာခဲ့ခတ်ဟုတ်ကဲ့ပါနားလည်ပါအဲ့တော့နာဒီဝမှာမလာမဟုတ်ဘူးတကူလုံးကြိုက်တဲ့နေရာလားဒီပုံစံပဲဟောဟာလားတကူလုံးပဲနေရာပဲပေါ်ဒီတိုင်းပဲဟာလား primary object ရှိမယ် primary finding secondary finding အဲ့ဒီနှစ်ခုပဲအလုံးလုံးပဲနမိတ်ထိအလုံးမလုံးဘူးဟုတ်ကဲ့ပါစေနမိတ်ဆိုတကူတည်းမရှိတဲ့ဟာတွေမရှိတဲ့ဟာအဲ့အဲ့ဒါတွေပေါ်လာရင်ဝရိယပြန်လျှော့နမိတ်ပေါ်ရင်ဝရိယပြန်လျှော့အယောတွေ့ရင်ကိုကသဘောဘက်ကိုအာရုံယူနားလည်ပါပြီသဘောဘက်ကိုအာရုံယူတော့လဲပဲခုနကပုံတရာညာရှိနေပြီလက်တွေ့ပြီနော်သူ့တိုင်းထားမယ်
Okay, the bobo, I am the commander, the bobo, the bobo, the bobo, the sound jita, the nishi day, not the niaba, the blue, the bowlers, Susan at me. Blue lily, pull up blue lily, two up blue lily, come on, big on to Najila. A man of the upsetting up, young in the war. Okay, a pull a good run in young water, a good run in chain water, a good run in chain water. Hala. Transition, proportion, isolation, unstable changes are being BB, mommy. Oh, that's what you know. Nakam shoot out or shin lava, you say. Nakam shoot in the Golona, I time. Penaji di time. Penaji tamari going to Madi, pon the dan in the poor directory. Pon the land the born the mate. Pon the land the born the mate, the mate in Pian shop. Pon the land the bomb, a yolo corre. Yoma, the ball would cheat, by the ball, a little cheat, that little leave. How come? No, that's right. Oh, okay. Didn't you do it a hatcher? Didn't you cook tiny hatcher? Hello, what for generalized loom? Hello, a boo lightly, two light, yet two light. I rally the jar. And I should be localized looking at my mama. I don't scope. General gross scope shime, generalized scope shime, pointer scope shime. A meme. Where's the scope vegetable kunat? I mean, where's the scope vegetable yon, the bone, bojebe. Generalize it at the bone, bojebe. Localize it at the bone, bojebe. Hala. And at the bow bound to a bojego to tanta. At the job, the gulum shaking a whole horn, a whole natural. Good comes you. The gulum may tweet it and the abbe tweet. The bone, pojina, yoma, the boji, the bo, pajiame, the only need of the boji, tabe. And also, a dinian need to eat a kama, a little pura, pura, or young lady, as the bob or not, the bo, a little two light went to what to a light, pure light, two light, pure light, and at the bob or not, the bob or a la, pura ya, and still a pin and change it. Yeah? How good? ကျွန်တော်ကစန်ဇေရှင်းနဲ့ပဲအလုပ်လုပ်မယ်ဟုတ်ကဲ့ပါအာစန်ဇေရှင်းမှာပရမတ်တိုက်ဝတ်စန်ဇေရှင်းတိုက်ဝတ်စန်ဇေရှင်းကိုပူတဲ့အေးတဲ့စသဖြင့်တိုက်ဝတ်စန်ဇေရှင်းတိုက်တွေ့ပြီးတာနဲ့သူ့ရဲ့ကာရက်တာအော့စန်ဇေရှင်းတွေ့လက္ခဏာဘယ်လိုသဘောလဲပေါ့လေဘယ်လိုနေလဲပြောင်းလဲနေတယ်ပေါ့ဟုတ်လားအဲ့ဒါဒီလိုလုံးပဲခြုံကြီးကြီးတနည်းအားဖြင့်ပဲကြီးကြီးပူတယ်
ဟုတ်ကဲ့ပါဆရာကြီးနားလည်သွားပါပြီပုံတန်တန်နဲ့သဘောကိုခုမှနားလည်သွားပါပုံတန်တဲ့သဘောနားလည်သွားပါဟုတ်ပြီနောက်လုပ်ရင်းနဲ့ပူနားလည်သွားပါနောက်ရင်းနဲ့ပူလာသွားဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ
ော့ဇွန်နေပါလေပုံမှန်လေးဝင်ပြီးပေါ့လေနော်ဟုတ်လားဝင်ပြီးပါလားအခုလိုဒီဘာလို့ခေါ်မလဲ interest ပေါ့ဘယ်လို interest ရှိတဲ့လူကသင်ရမခက်ပါဘူးသူကသူတက်သွားလိမ့်မယ်နော်စိတ်ဝင်စားတယ်ကိုရဲ့ကိုလို့ကိုစိတ်ဝင်စားတဲ့လူကတိုးတက်သွားမှာပဲဟုတ်ကဲ့ပါဆရာကြီးဟိုတဘောလေးတွေနားမလဲဘောဆရာကြီးပြောလိုက်တော့မှရှင်းသွားတာပူချင်ပါဟုတ်ပါရဲ့ဟုတ်အဲ့ဆိုရင် now ရဲ့ဒီလေနောက်ရက်ဒီလေဒီဟိုအရင် beginner 1 2 3ကိုနားထောင်ပါစားဒီနေ့ဟာလေးကိုပဲဒီနေ့တော့ဒေါနီတာကိုပြောတာလေးကိုပြန်နားထောင်ပြီးပြန်နားထောင်ပြီးနော်ဒါကျွန်တော်တို့က YouTube မှာလည်း YouTube မှာလည်းတင်ပေးမယ်ဟိုမှာလည်း page မှာလည်း live လွှင့်တာရှိတယ်အဲ့ဒါခါကျတော့ပြန်နားထောင်ပြီးလိုက်နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါကဲကိုနေဝင်းပြောမယ်နောက်တစ်ယောက်ကလက်ထောင်လာသေး
ငါဒီနေ့ကနော်သူစီစဉ်တိုင်းဆိုရင်တော့နန်းသူစာကိုနေမျိုးပြောအောင်မယ်ဟုတ်လားဆရာကျောင်းအနေနဲ့နံပါတ်1ကဆရာသင်ပေးနေကိုတစိမ့်လို့ကြည့်နံပါတ်1နံပါတ်2ကဟောဆိုရင်နံပါတ်1ကတူတန်းထားအနေကတစိမ့်လို့ကြည့်နံပါတ်2ကတင်ရှားလာမှာတစိမ့်လို့ကြည့်ဆရာ တင်ရှားတဲ့စောင့်ကြည့်စူးစိုက်ကြည့်哦เนาะစောင့်ကြည့်စူးစိုက်ကြည့်အဲကြောင့်မဲ့လို့ပြောကျွန်တော်ဆရာရဲ့ဖော်မူလာဒက်ဖိနေရှင်းနဲ့ကျွန်တော်ချက်ပြီးတော့ကျွန်လေ့လာနံပါတ်1ကတူတန်းထားတူတန်းထားနံပါတ်2ကစောင့်ကြည့်စောင့်ကြည့်နံပါတ်3ကဆောင့်ကြည့်စောင့်ကြည့်နံပါတ်4ကပုံကြည့်ဟုတ်ပြီနံပါတ်5ဆောင့်ကြည့်စောင့်ကြည့်နံပါတ်6ပုံကြည့်ဟုတ်ပြီစပွဲကြော်ကျင်းရအောင်လုပ်ပြီး
lue twa raw ha eh ai ni jet ga sia tin bi definition la imidan thi yak ha tan mu le shi le so raw naw ta khu a chano di youtube lo facebook lo ho let dia chi bu mu lo ya sia ai tan mu shi ye di shin ni jet lo le sao physical sao do mo ho digital book ni ma le ko a phat chin ก็ซาดบะซาดโดนี่ก็มาก็พัดพัดเลยพัดเลยตะบอปอกนี่ก็ถ้าถ้าปิเนี่ยพัดพี่แล้วนี่ลาจริงก็จะเอานองดูฤทธิ์แต่มุชิอ่ะนองนี่50เตียทีตีเนี่ยอ๋อเสียไอ้แต่มุชิไอ้ที่สายดูซีได้ผิดสิจริงนะโอเคๆคือบาละกูละท่องนี่บาละท่องตัวคือกูส่วนเองกูส่วนหัวชื่อก็สักคนเอาอูรองชื่อตัวนี้นะกองนี้ล่ะเลยสิไอ้นี้มุนี่ question Simanabibare. Digital ebook. Come on, Ileco, go near San Francisco. San Francisco, so in Yangoma, Shime, Tiago, Lawe, Kaila, Mabe Yam. General Quapon number of Jagala. Zero nine. Conche, Marte Kunga Contetuna, Arachano, to no Pomabe, no? ကိုနေရန်ကုန်မှာရှိတဲ့မက်ဆေ့ချ်တရားကိုအိုက်ဖုန်းနံပါတ်ပေးလိုက်ကျွန်တော်စီဆက်သွယ်လိုက်ပေါ့နော်ဟုတ်ကဲ့ကိုခွန်ရှိမာတိကုံငါခွန်တက်တုံညအဲ့ဒါစာအုပ်လဲရှိမယ်နောက်ဒီ ဟုတ်ဆက်ကောနော်ဆက်ကောနော်ရှိတယ်ဆက်ကောနော်အကုန်လုံးမရှိတော့လောလောဆယ်ဆယ်အုပ်ဆက်တော့လောက်ပဲရှိတယ်တချို့ကုန်နေကြတယ်ကျွန်တော်ပြန်မရိုက်ဖြစ်သေးဘူးအသေးအသေးတွေထုတ်နေလို့နော်အဲ့တော့ဟိုကောလက်လောက်ထားလောက်ပေးလိုက်ပါမယ်အမ်ဘီ3ဖိုင်နေလဲရှိမယ်ကျွန်တော်တို့ဒီဇွန်နေစတင်နေရနေဆိုတော့တောက်လျှောက် MP3 โอเคโอเคโอเคครับครับเนาะเจตุติมาเลยคุณนี่เว้ยเจตุติมาครับเลยซานฟรานซิสโกสรุปอะกูเบเชนออฟอยู่ตาด้วยเราจะมาတော့9:00 10:00 โอเคครับมาสักนิดนึงครับเชิญครับสักนิดนึงนาวดิเอาโฟนนี่ขึ้นไปแล้วบางคนนี่ยาดิเคเอสไวดอคินซันอีล่ะโอเคครับโอเคชายมิงลาครับชายอยู่ที่ตัวการว่าอยู่ครับโอเคครับอ๋อชายอยู่ว่าจม้าอ่ะอู้หัวพอชายเนี่ยซูมเต็นนั้นมาတော့ဒီကြံမှစပြီးတော့ဝင်တာပေါ့ဘီရင်ကတော့တရားစက္ကန့်နေဟုတ်ကဲ့ဝင်ခဲ့ဘူးပါတယ်
โอเคเอาไอ้เตียสักันนี่อ่ะกูช่วยจုံกูပြောว่ามั้ยสุดแล้วจม้าหัวป้อจม้าဟိုအာနာပါနနဲ့တမာရီထူထောင်းပြီးတဲ့အခါမှာတမာရီဖြုတ်လိုက်လို့ရှိရင်အဲဒီမက်ထဲကနေပြီးတော့တိုင်းတိုင်းခုံးလာတာကိုဟိုသိရပါတယ်ဟုတ်နာအဲ့ဒါကိုမှတ်ပြီးတော့အဲ့ဒါလေးကတော့တော်တော်များများတော်တော်များများမှာဖြစ်ပါတယ်နောက်ပြီးတော့နောက်တစ်ခုကဘာတွေ့သေးလဲဆိုတော့ဒီနှမ်းကြီးနှမ်းဟိုအိုးဘူးထဲမှာနှမ်းဟော်တယ်လို့မျိုးတစ်ဖြောက်ဖြောက်ဂိုလုံးမှာโอเคไอ้หลุมนี้โหผิดเป็ดดิโอเลยตุ้ยได้อ่ะครับโอเคอ๋อไอ้อ่ะอะเปลี่ยนไอ้เปลี่ยนยောက်ได้คาจ้ะรอจม้าเสร็จปิ๊อไถได้คาจ้ะรอจม้าหัวป้อเนาะโหซุปราเวนทริคูลาร์เตกิกาเรียชื่อว่าบีต้าบล็อกเกอร์ซีได้ตอกเนี่ยได้คาจ้ะรอไอ้ nucleon ขုံน่ะโหเปลี่ยนปิ๊อหัวเซนเซชั่นไม่ย่าหรอไม่ย่าหรอเนาะไม่ย่าหรอไม่ย่าหรอโอเคป่ะမရတော့ပဲနဲ့ဆရာကြီးကျမရဲ့အာယုံထဲမှာဒီနေရာလှုပ်နေမှမသိပဲနဲ့အဲ့လှုပ်နေတဲ့အာယုံလေးတော့ရပါတယ်လှုပ်နေတာလေးပဲသိရပါတယ်အဲ့ဒါနဲ့ဟုတ်ကဲ့ပါဆရာကြီးအဲ့ဒါနဲ့တကယ်ချင်းတရားကိုပြောပြတဲ့အခါကျတော့အဲ့ဒါဆိုလို့ရှိရင်တည်းပြည့်ကျန်တော့သွားပြီပေါ့အဲ့တော့ဟိုအပြက်ကိုပဲမှတ်တယ်ရိတ်နဲ့ရိတ်နဲ့လှုပ်နေတဲ့အာယုံလေးကိုပဲသိနေတယ်လို့ဘယ်ဟာမှန်းတော့မသိဘူးလို့ဆိုရဲအခါကျတော့ तू ကအဲ့လိုမျိုးအဲ့ဒါဆိုလို့ရှိရင်တဲ့အပြက်ကိုပဲလိုက်လိုက်ပြီးဟာတဲ့ဆိုအဲ့ဒါနဲ့ကျမအဲ့လိုမျိုးရိတ်နဲ့ပြက်သွားတယ်ရိတ်နဲ့ပြက်သွားတယ်ပေါ့နော်အဲ့လိုမျိုးအပြက်ကိုပဲမှတ်ခဲ့ပါတယ်ဆရာကြီးအဲ့တော့နောက်တငယ်ချင်းတယောက်ကဘာပြောပြန်လဲဆိုတော့အဲ့ဒါကတဲ့တမာရီပဲရှိနေသေးတယ်ပေါ့ဝိပဿနာမဖြစ်သေးဘူးလို့ပြောပါတယ်ဆရာကြီးအဲ့ဒါမရှင်းလို့ပါဆရာကြီးဟုတ်တယ်အဲ့ဒါခုနကအိုးကင်းပြီးတော့ဖောက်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 ရယ်ကောနာရိတ်ခနဲ့ရိတ်ခနဲ့ဆိုတာပုံတရားနေဖြစ်တယ်နော်ပုံတရားနေတမာရီပဲရှိပါသေးတယ်နော်ဟုတ်ပုံတရားဝိပဿနာရှုလို့မရဘူးနော်ဟုတ်ပုံတရားဝိပဿနာရှုလို့မရဘူးနော်အဲ့တော့လှုပ်စီလှုပ်စီလည်းရှုလို့ဝိပဿနာမဟုတ်ဘူးရွာစီရွာစီလည်းဝိပဿနာမဟုတ်ဘူးဖြောက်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 လည်းဝိပဿနာမဟုတ်ဘူးဝိပဿနာဆိုတာဘာလဲတဘောတဘောရှုတာကောနာနော်ဟိုကျမတို့လည်းတယောက်ရေးကြတယ်ဝင်နေတာဆိုတော့သဘောဆိုတာတော့ကြာဘူးနာဝလည်းရှိတော့ပြီ။ဘာသဘောလဲဆိုတော့ဓာတ်ကြီးလေးပါးရဲ့သဘောပေါ့။နော်။ဟုတ်ကဲ့။ဘူသဘောတူသဘောတင်းသဘောပူတူတင်းပထဝီသဘောဒေဇောသဘောဝါယောသဘောစသဖြင့်သဘောတစ်ခုခုနော်။သဘောတစ်ခုခုအာယုံပြုပြီးတော့သူ့သဘောရဲ့ဟုတ်ပြန်ပြောင်းလဲနေတဲ့သဘောကိုရှုတာအောင်မှာဝိပဿနာလို့ခေါ်တယ်။အဲ့ဒီသဘောရဲ့ပုံတံအောင်ရှုတာဝိပဿနာလို့မခေါ်ဘူး။ဟုတ်။နော်။ဒီခဏရေခဏကဒါပုံတံတံပဲပေါ့နော်ရေခဏရေခဏပုံတံတံပေါ့နော်ဟာဖြောက်ဥကင်းဘူးလို့ဖြောက်လဲပုံတံတံပေါ့နော်ဟုတ်ဟုတ်အဲ့ဒါကြတော့ဆရာမအနေနဲ့အားထုတ်ခဲ့တဲ့အလေးချင်တဲ့ကောင်းတယ်တွေးရှိချက်လေးတွေကလည်းခုနကပုံတံတံဖြစ်တော်လေပဲတမာတိကောင်းကိုတွေ့တာဟုတ်ဟုတ်လားဟုတ်အဲ့တော့တမာတိကောင်းတဲ့အချိန်မှာကျွန်တော်တို့ကဘာလုပ်ရမလဲဆိုတဲ့ခါကြတော့ပုံတံတံနဲ့သဘောကယောနေတယ်အဲ့ဒါလေးနည်းနည်းလေးစောင့်ကြည့်ပြီလားဟုတ်ကဲ့ဟုတ်လားအခုကတွေ့တာကိုဟိုဖြစ်ပြက်လှုပ်တယ်ပြက်လှုပ်တယ်ဆိုတာကဒါကပုံတံအောင်ဖြစ်ပြက်ပြက်လှုပ်တယ်လို့ဖြစ်သွားတယ်အခက်ခဲလေးဖြစ်နေတယ်ပေါ့လေနော်ဒါတော့အခက်ခဲဖြစ်တဲ့အဖြေကတခုပဲရှိတယ်စောင့်ကြည့်ဟုတ်ကဲ့ဟုတ်လားအဲ့တော့အဖြေကတခုပဲစောင့်ကြည့်ခဏလေးစောင့်လိုက်နော်ဟုတ်ပြက်လည်းမလုံးနဲ့ဖြောက်လည်းမလုံးနဲ့ဘာရေကနေရေကနေလည်းမလုံးနဲ့ခဏလေးစောင့်လိုက်ဟုတ်ဒီနေရာလေးမှာပဲခဏလေးစောင့်လိုက်တာနဲ့ခုနကပူသဘောလေးတူသဘောလေးတည်းပေါ်တွေ့နေမှာတကယ်လဲရှိနေပြီလားတကယ်လဲရှိနေပြီလားကိုယ်မှလည်းတမာရီကောင်းနေပြီလားဒါမဲ့ကိုကဘာလို့မတွေ့တာလဲဆိုတော့ကိုကကိုကြည့်ချင်တာပြကိုလိုက်နေလို့ဟုတ်ခုနရေကနေရေကနေလေးကြည့်ကောင်းနေတယ်ပြောက်ပြောက်လေးကြည့်ကောင်းနေအဲ့ဘက်ကိုလိုက်သွားတာကွာဩဟုတ်ကဲ့ပါတကယ်ရှိနေတဲ့ဟာကမတွေ့မိလိုက်ဘူးနော်တကယ်ရှိနေအောင်မတွေးမလိုက်ဘူးကိုကြိုက်တာတော့ကိုလိုက်သွားတာအော်သဘောပေါက်လားနော်တမာရီကောင်းတော်လည်းပဲကိုကြိုက်တာတော့ကိုလိုက်သွားတယ်ဘာလို့လိုက်သွားလဲဆိုတော့ဒါကိုဆက်ရှိအောင်မလို့ထင်လို့ပေါ့နော်ဟုတ်လားအဲ့တော့ဒါကိုဆက်ရှိအောင်မမဟုတ်ဘူးသဘောလေးပေါ့သဘောရှိအောင်ပါသဘောကဘယ်မှာလဲဆရာကြီးလို့မင်းပဲအဲ့ဒီမှာပဲရှိတယ်ဘာလို့မတွေ့ရလဲဆိုရင်ခဏလေးစောင့်လိုက်ရင်တွေ့လိမ့်မယ်အော်ဟုတ်ကဲ့ပါဆရာဟုတ်လားနော်အဲ့တော့ကိုကကိုဆန်ဖရန်စစ်ကိုကကိုနေဝင်ပြောသလိုပဲ
တူတိုင်းလေးတာတစိမ့်လိုလေးကြည်လိုက်ခဏလေးစောင့်လိုက်တာနဲ့တွေ့ပြီဟုတ်ကဲ့ဟုတ်ကိုမရောနေတာကိုကကိုလိုက်လိုက်ချင်တဲ့နောက်လိုက်သွားတာလေဟုတ်ကဲ့ပါဆရာဟုတ်ဟုတ်လားနော်ဟုတ်ကဲ့ဟုတ်ဘူးတရားပြီနော်ဟုတ်လားအဲ့တော့ဟုတ်ပါကျေးဇူးပါဆရာကျေးဇူးပါအကဲကဲလေးဖြစ်ရင်ခဏလေးစောင့်လိုက်ပါဟုတ်လားဒါပဲဟုတ်ကဲ့ပါကျေးဇူးပါဟုတ်တော်တော်လေးအနေထားကောင်းပါတယ်အထုတ်မှုလေးလည်းကောင်းလာပြီခုနအဲ့လိုအလိုက်လေးလွှဲသွားတာပေါ့လေနော်ဟုတ်ကဲ့ပါဟုတ်ကဲ့လွှဲသွားတာနော်ဟုတ်ကဲ့ပါဆရာကြီးဟုတ်ဒီနေ့ကြတော့ဆရာကြီးအဲ့ဟိုအဲ့နှုတ်နေတာလေးကိုအာယုံပြုတ်နေတော့မှအဲနိုင်ဝက်လောက်ကြတော့အဲ့ဒါလေးကအဲ့မထင်ရှားတော့ဆရာကြီးမထင်ရှားတော့ပဲနဲ့ဒီလက်ထိတ်ကတိုးနေတာလေးကထင်ရှားလာတယ်အဲ့တိုးနေတာလေးပြောင်းကြည့်လိုက်လေဟုတ်လားတိုးနေတာလေးပြောင်းကြည့်လိုက်တယ်ဟုတ်ကဲ့ပြောင်းကြည့်လိုက်ကမှခုနတိုးတာလေးကလည်းတိုးတာလည်းပါမယ်တိုးတာရဲ့ပုံတံလေးလည်းပါတယ်ဆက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 ်တုတ်တုတ်တုတ်တွေးတာတယ်အဲ့ဒီမှာလည်းရောပဲအဲ့ဒီမှာလည်းရောပဲနော်ဟောတိုးတော့လေးပဲကြည့်ဟုတ်လားဟုတ်နော်ဟုတ်ပါဟုတ်လားဟုတ်ကဲ့သူကပြရတိုင်းတမာရီကောင်းတိုင်းကောင်းတိုင်းအယောပဲတွေ့မယ်ပြရတာလည်းအယောပဲဒါပေမဲ့အဲ့အယောမှာကိုကအလိုက်လွဲတတ်တယ်ဟုတ်ကဲ့ပါဟုတ်ဟုတ်လားကိုကသဘောကြည့်ရမယ်ပုံရိပ်ကိုမကြည့်ရဘူးခုနဒေါ်နီလာလည်းဒါပဲသူ့ခက်ခဲပြောတယ်အခုဒေါ်ကင်ဆိုင်လည်းဒီခက်ခဲလေးပဲနော်ဟုတ်ကဲ့ပါအခက်ခဲဖြစ်လာရင်ဖြည့်ရှင်းနေရလဲတခုပဲရှိရနော်ခဏဆောင်ဟုတ်ကဲ့ပါခဏဆောင်မရှာနဲ့အာပူတာတိုးတာရှာမယ်ဆိုတမလို့နဲ့မှားလိမ့်မယ်အဲ့ကောဆစ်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 ဒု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 ဖယ်လိုက်မယ်လို့လည်းတမလို့နဲ့မှားသွားလိမ့်မယ်နော်ဟုတ်လားဟုတ်ကဲ့ပါရှင်သူတိုင်းဒါခဏဆောက်နော်ဒီလက်ထိတ်မှာတိုးတာကိုခဏနေတဲ့အခါကျတော့ဆရာကြီးပထမအာယုံကပြန်ပေါ်လာတယ်ဆရာကြီးအဲ့လှုပ်နေတဲ့အာယုံတွေကပြန်ပေါ်လာတော့ဒီလက်ထိတ်ကတိုးတာကိုပဲဆက်ကြည့်ရမလားခုနပထမအာယုံကိုပဲပြန်ကြည့်ရမလားဆရာလောလောဆယ်လက်ထိတ်မှာတိုးနေတာတွေ့တယ်လက်ထိတ်မှာပဲကြည့်ပါနော်ဟုတ်ကဲ့ပါဆရာ။နောက်ဘာပေါ်ပေါ်မပြောင်းနဲ့။ဘာသကူဒီမှာတွေ့နေမပြောင်းနဲ့哦။နော်။ဟုတ်ကဲ့ပါဟုတ်။ဟုတ်။နောက်တစ်နေရာပြောင်းနောက်တစ်နေရာတမာရီမရှိသေးတာနဲ့ပြန်ပြီးတော့ပြန်စနေရအောင်နော်။ဟုတ်ဟုတ်ကဲ့ပါဆရာ။အဲ့တော့တမာရီကောင်းလို့ရှိရင်ခုနဒေါက်ကင်ဆန်းကြီးကိုပြောချင်တာကအယောတွေ့မယ်။နော်။ဟုတ်ကဲ့ဟုတ်။နောက်တစ်ခုနောက်တစ်ခုကဘာဆိုနောက်တစ်နောက်နေရာတွေမှာလည်းအဲ့လိုလေးပေါ်လာတတ်တယ်။ဟုတ်ကဲ့တမားရီကတော့ခြေတော့ကဘူးပေါ်ပေါ်လေးပေါ်လာလိုက်ခါခလူလေးပေါ်လာလိုက်ခေါင်းခလူလေးပေါ်လာလိုက်ပေါ်လာတတ်တယ်တမားရီကောင်းလို့ပေါ်လာဟုတ်ကဲ့ဘယ်နောက်ကိုမှမလိုက်နဲ့နော်ဘယ်နောက်ကိုမှမလိုက်လက်ရှိရှိနေတဲ့အရာနဲ့ပဲဆက်အလုပ်လုပ်ဟုတ်ပြီနော်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးတင်ပါတယ်ဆရာကြီးဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါတော့တင်တင်သိဆွေးနွေးပါဦးဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါကျမဆရာကြီးဟိုဘီကနာ class 3မှာကြည့်တက်ခဲ့ပါလေဆရာကြီးတကြံလေးမှာတော့ကျမဒီမှာကြအလုပ်လုပ်နေတဲ့ခါကျတော့ညပိုင်းပဲတက်နိုင်မှာဟုတ်ကဲ့ရပါတယ်အခုကျမဆရာကြီးပြောတဲ့အတိုင်းဒီအကုန်လုံးလိုက်တာလေခါကျတော့ကျမတော်တော်လေးဟိုပို့ပြီးတော့သိရှင်းတာလေလာပါတယ်အဲ့တော့ကျမအရင်ကဆရာကြီးပြောခဲ့တဲ့ vertigo ဖြစ်တဲ့ခါကျတယ်နောက် spondylosis ကလည်းရှိတော့ကျမခေါင်းကြိုက်တက်ပါတယ်အဲ့တော့တရားထိုင်တဲ့အခါမှာဆရာကြီးပြောတဲ့အတိုင်းပဲအရင်တော့ထင်ထားတဲ့ဟာတွေပေါ့နော်ကျွန်မတနေ့ကလုံးလုံးတည်းတရားထိုင်တဲ့အခါမှာခေါင်းကြိုက်တာတွေပေါ်တော့ကျွန်မအဲ့ဒါကိုရှုမှတ်လို့ရပါတယ်ဆရာကြီးရှုမှတ်ပြရမယ်ဆရာကြီးပြောတဲ့သူ့ရဲ့သဘောပေါ့နော်ဒီပထဝီဓာတ်ပထဝီရဲ့နောက်ပါကျတော့ပြောင်းလဲမှုကိုကျွန်မရအောင်ဒီကနေ့မှာဆရာကြီးကျွန်မနေဟိုရင်းချက်ဖို့လုပ်ရင်းနဲ့ဒီလက်မှာ injury ရတော့တာပေါ့နော်ဒီလက်မှာရတယ်ပြောင်းတော့ကျွန်မသိမှလည်းမသားဘူးဒါပေမဲ့ခုညတရားထိုင်တော့ဆရာကြီးကျွန်မကလေဒီလက်ကတအားယူတင်းပြီးတော့နာတာဆရာကြီးဟုတ်တယ်မတရားမှတ်တယ်မှတ်တော့လေဒီလက်ရဲ့တင်းတာကိုကျမကတင်းမမှုအနေနဲ့ကျမမှတ်ပါတယ်စူးစမ်းပြီးတော့ဒါပေမဲ့နာတာကြီးကိုကျမတော်တော်ကြီးကိုခံစားရတော့လေအဲ့ဒီခါကျတော့ဘလို့လောက်ရပါမလဲဆရာကျမဒီနေ့တရားထိုင်ရတာဟိုကိုယ်စိတ်ထဲမှာကိုအဆင်မပြေသလိုပေါ့နော်ဒါကြီးကပိန်းကလာဟုတ်တယ်ပိန်းနာလာရင်ခုနကဒီနေ့ပြောတဲ့ briefing မှာပါတယ်နာလာရင်ဘာလုပ်မလဲဘာမှမဟုတ်တန်စောင့်ကြည့်ဟဲ့လားအဲ့ဒါကိုတွားပြီးတော့နားရနားရနားရဆိုတမကတ်လိုက်နေတွားပြီးတော့အာယုံတွားပြီးတော့ attention တမပြီးလိုက်နေအဲ့ဒါကြပူဆိုးတတ်တယ်။ဘာကြောင့်လဲဆိုတော့ကိုကမကန်ရင်စိတ်နဲ့တွားတာဟုတ်နော်ကိုယ့်ရဲ့စိတ်အနောက်ဆက်ဖြစ်တဲ့စိတ်နဲ့တွားတော့ပူဆိုးတတ်တယ်။အဲ့တော့နာနေတာပဲနာနေတဲ့သဘောလေးပဲဆိုပြီးတော့ခဏလေးစောင့်ကြည့်လိုက်နော်အဲ့သူနာတင်းတဲ့လောက်ပဲနာလိမ့်မယ်
ကိုကမကန်ကျင်စင်းနဲ့သွားကြည့်နာသိန်းတာတဲ့ပူကကြီးနေတာတွေ့ရတယ်ပျောက်ကျင်စင်းနဲ့သွားကြည့်နေပူကြီးနေတာတွေ့နော်အဲ့ဒါဒါလေးသူကျမရဲ့အခက်ခဲပါအစင်ပြေဘောနော်ဒီကနေ့တိုင်ကအာနာလုံးတော့ဆရာကြီးကျမအဲ့ဒါသူ့တိုင်းထားပြီးတော့ခုနကကိုနေဝင်ပြောလို့သူ့တိုင်းထားစောင့်ကြည့်လိုက်တော့နော်ဟုတ်ကဲ့ပါသိပါစေဟုတ်ပြီဟုတ်ဟုတ်ဘယ်တိုင်းကိုရောလဲဘယ်တိုင်းကိုရောလဲဒီလိုပ
ည်းကွာ relax နဲ့ပြန်စခဲ့ရတာဟုတ်ဟုတ်လားအဲ relax နဲ့ observe နဲ့ပြန်စခဲ့တာအခုနားတာလည်းအဲ့တိုင်းပဲ relax နဲ့ observe ပဲပြန်သွားအောင်ဟုတ်ကဲ့ဒီစိတ်ကမှာโอเคပါဒေါက်ကင်ဆန်းမြင့်ပြောပါဦးဟုတ်ကဲ့ပါဆရာကြီးဟုတ်ဟုတ်ကဲ့ပါဟုတ်ဆရာမမနေ့ကဆရာမကြီးဒေါက်ခင်တန်းစင်ကနေပြီးတော့ပြန်လျှောက်ပါလို့ညွှန်ကြားထားပါတယ်ဆရာကြီး။ဒါလေ။ဟုတ်ကဲ့ပါ။အဲ့ဒီနေ့ကျမ၃ချိန်ရှုပါတယ်ဆရာ။၃ချိန်ရှုတဲ့အခါမှာဟိုမနေ့ကကျမကိုညွှန်ကြားထားတာဟိုစိတ်အေးအေးထားပြီးတော့အရှုခံကိုသိကြအောင်ကြည့်ဖို့ညွှန်ကြားထားပါတယ်။အားကြောင့်မို့ကျမကပထမဦးဆုံးရင်ဝင်လေထွက်လေကိုစိတ်အေးအေးလေးထားပြီးတော့တတိထားပြီးရှောက်ကြည့်ပါတယ်။ရှောက်ကြည့်တဲ့အချိန်မှာဘယ်ဟုတ်နည်းနည်းလေးဝင်လေထွက်လေဆယ်ကလောက်မှလိုက်ရင်ကိုပဲအဲ့ဒီဝင်လှုပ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 ်နဲ့တိုးတဲ့သဘောတွေကပေါ်လာပါတယ်ပေါ်လာပြီမဲ့လည်းဆံမိုက်ရစိတ်စစ်ရထားပြီးစောင့်ကြည့်ဆိုကျွန်မဝင်လေထွက်လေကိုနည်းနည်းလေးအချိန်ကြာကြာလေးမှတ်လိုက်ပါတယ်မှတ်လိုက်ပြီးတော့အဲ့ဒီအရှုခံလေးပေါ်နေတဲ့လှုပ်နေတဲ့သဘောရှိတဲ့ဒီလက်ဘက်ကိုပြောင်းပြီးတော့ဆူဆိုက်ကြည့်လိုက်ပါတယ်ဆူဆိုက်ကြည့်လိုက်တဲ့အခါမှာတေးကြအောင်လို့ဆိုပြီးတော့ကြာကြာလေးဆူဆိုက်ကြည့်ပါတယ်ကြည့်ရတဲ့အခါမှာတေချာသွားပြီဆိုတဲ့အချိန်ကျတော့ကျမဒါလီယာဘာလို့ဖြစ်လို့ပေါ်လာတာလဲဆိုတော့ဆရာကြီးတို့ညွှန်ကြားထားတဲ့အတိုင်းပဲစူးစမ်းလိုက်ပါတယ်စူးစမ်းလိုက်တဲ့အခါမှာသူကအဲ့တိုးလှုပ်လှုပ်ရနေပြီးတော့ဟိုတိုးတာပို့ပြီးတော့များတယ်တိုးလိုက်ဟိုဘက်ကတိုးလိုက်ဒီဘက်ကတိုးလိုက်ဆိုတော့တိုးတဲ့သဘောတွေကိုတွေ့လာကြကြတွေ့ပါတယ်ဟုတ်ကဲ့တွေ့ရပါတယ်တွေ့ပြီးတဲ့အခါမှာလည်းအချားနေရလဲတိုးတာမျိုးပြပါလှုပ်တိုးနေတာကိုပြပါတယ်ဒါပေမဲ့အာယုံမပြောင်းပိတဲ့အဲ့ဒါလေးကိုပဲကြည့်နေပါတယ်ကြည့်နေတဲ့အခါမှာတိုးတဲ့ပုံစံအရှိန်လျှော့လိုက်တိုးလိုက်ဖြစ်ပါတယ်နောက်မနက်ကရှုတဲ့အချိန်မှာတော့အဲ့ဒီတိုးနေတဲ့ဟာဒီအပြင်ကိုတင်းနေတာပေါ်လာပါတယ်တင်းနေတဲ့ပေါ်လာတဲ့အခါမှာဝေဒနာတွေပေါ်လာတဲ့သဘောဖြစ်ပြီးတော့စိတ်တင်းငြိမ်အောင်စောက်ကြည့်လိုက်ပါတယ်စိတ်တင်းငြိမ်အောင်စောက်ကြည့်လိုက်ပြီးမဲ့အဲဟိုတိုးတဲ့သဘောကပို့ပြီးတော့များလာတဲ့အာကိုတွေ့ရပါတယ်တွေ့ရတဲ့အခါကျတော့ဟိုကိုဖြစ်ချင်တာလည်းမဖြစ်ရဘူးဒီတိုင်းပဲဖြစ်နေတာပဲဆိုတော့ကျွန်မအဲ့လိုလေးသုံးသပ်ပါတယ်သုံးသပ်ပြီးတော့သူ့ကိုကြည့်လိုက်တဲ့အခါမှာသူကတဖြည်းဖြည်းနဲ့ဟိုလှုပ်လာပါတယ်လှုပ်လာပြီးတဲ့အချိန်မှာသူကလည်းတိုးနဲ့အချိန်ညော့သွားပါတယ်ညော့သွားပြီးတော့မူလားအရှုခံလေးကိုပြန်ပြီးတော့ကြည့်တဲ့အခါမှာအဲ့တိုးလေးတွေကိုတွေ့ရပါတယ်ဆရာကြီးညနေကြတဲ့အခါမှာတော့ဟိုဝေဒနာတိတ်တော့ပေါ်တာမရှိတော့ပါဘူးအဲဝေဒနာပေါ်တဲ့အခါမှာလည်းတက်ကြည့်ဆိုပဲပြောတဲ့အတိုင်းဖြစ်တဲ့ကြောင့်မို့တစ်ချိန်လုံးကျွန်တော်တို့အဲဖြစ်ပြတ်သဘောလို့ပြောလို့ရမလားမသိဘူးအဲဒီတိုးပြတ်အဲ့လိုတွေတွေ့ရပါတယ်ဆရာကြီးဟုတ်ကဲ့ပါကျွန်မမှားနေတာတွေလွဲနေတာတွေလည်းတက်မှတ်ပြပါဆရာကြီးဟုတ်ကဲ့တော့ဒီတွေ့ကြုံကိုပဲနည်းနည်းညံ့များလေးတွေ့အောင်ကြိုးစားပြလိုက်ပါအောင်နော်ပြပြဆိုတဲ့စကလုံးကတော့သူ့နေရာတော့မရောက်သေးဘူးလေနော်ဟုတ်လားအခုကပြောင်းလဲနေတဲ့အနေထားတော့ရောက်ပြီပေါ့နော်ဟုတ်လားဟုတ်ကဲ့ပြောင်းလဲနေတဲ့ဆိုတဲ့စကလုံးတော့ပဲရောက်သေးတယ်ပြပြဆိုတဲ့စကလုံးမရောက်သေးဘူးနော်ဒါပေမဲ့ဟုတ်ကဲ့ပါဒီနေ့ပြောတဲ့စကားလို့ပေါ့အတွေ့အကြုံများစွာတွေ့လာတော့မှပို့ပြီးတော့ချုံးမွေလာမယ်ပို့ပြီးတော့နားလဲလာမယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့အားထုတ်မှုဒီနေ့စကလုံးပြန်ယူရင်အကြည့်လေးတွေမှန်လာပြီအတုံမူလည်းမှန်လာပြီနော်အဲ့တော့ဒါလေးပဲနည်းနည်းဒီကြည်ညိအောင်လို့ထပ်လုပ်လိုက်အောင်နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါအခုတင်ပါလေဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါโอเคကျတော်လေးတော့ပြည့်စုံပါပါဒီနေ့ပြောတာလေနော်ဟုတ်ပြီနက်ပြန်ကြရင်နော်တော့နန်းသူစာတို့ကိုနေမျိုးတို့ပြောရမယ်အလဲပေါ့မာဒီနေ့သူတို့လက်ကျွန်တော်အဲ့ဒါဝင်ပြောပေးတာအဲ့ဒါဆိုရင်ဒီနေ့အာထုံမှုဆွေးနွေးမှုเนาะကြည်ညိအောင်လို့ပြန်ပြီးတော့နားထောင်ကြပါလေ့ကျင့်ကြပါเนาะကိုဘယ်လိုကြည့်ရင်ဘယ်လိုဖြစ်တယ်ဆိုတာလေးတွေကြည်အောင်လုပ်ပါ
ဒီအောင်လို့ပါတရားထဲတော့မရေးဘူးဗောလေဖြည်းဖြည်းလုံရင်လုံရင်တော့ကြည်လာပါလိမ့်မယ်နော်ဟုတ်လားများများလောက်ကပို့တော့လူတွေများများလောက်တူဆိုတာများများကြီးအချိန်တော့ထိုင်ရခိုင်းတာမဟုတ်ဘူးတတိယတိုင်းလောက်တတိယတိုင်းလောက်ဟုတ်လားတတိယတိုင်းဒါလေးတွေကိုဒီကျွန်တော်တို့ပြောတာလေးတွေကိုခေါင်းထဲမှာဆွဲနေအောင်ခဏခဏပြန်နှားထောင်ပြန်နှားထောင်ကိုလို့ကြည့်တဲ့အခါမှာလဲဟိုမြက်ကန်ကြီးလို့မလုံးနဲ့ဗောလေဟုတ်လားနည်းနည်းလေးလောက်ကြည့်လိုက်အာငါလောက်တာဟုတ်ရဲ့လားငါကြည့်တာဟုတ်ရဲ့လားအဲငါတွေ့တာဟုတ်ရဲ့လားကိုကိုကိုအဲ့လိုပဲပြန်ပြန်စစ်စေးတဲ့စနစ်လေးနဲ့တွားဘယ်လုံးမှကိုကိုကိုပြန်မစစ်စေးပဲဇွတ်လို့လို့မရဘူးလေညဝိပဿနာပို့ဆိုတယ်နော်ဝိပဿနာလုံးရင်ပြန်စစ်စေးရင်ပြန်လုံးသွားတဲ့စနစ်မျိုးဟုတ်လားနော်အဲ့တော့တကယ်တမ်းကျတော့ကျွန်တော်တို့ကဘေးရတာစစ်ပြီးတာတကယ်အလုံးလုံးနေချိန်မှာကိုဘောကိုစစ်ရမှာကိုဘောကိုစစ်ဖို့ကိုအဲကိုကကိုစစ်စေးဖို့ကျတော့တိမ်မှန်များစွာခဏခဏနားထောင်တာမှနားရီဝါတော့ပါအဲဒီနေရာလေးကဒီလိုလောက်မှာဟာဒီနေရာလေးကဒီလိုလောက်မှာဆိုတော့အဲ့ချိန်မှာပေါ်တာအဲ့ချိန်မှာဘယ်သူမှလာမပြောတော့ဘူးဟုတ်လားဘယ်သူမှလာမပြောတော့ကိုလုံးရလုံးကိုဘယ်သူမှလာပြောလို့မရဘူးကိုလုံးကိုရှင်းရဖြေရှင်းရတော့မယ်ကိုလုံးကိုဖြေရှင်းရဖို့ကဇာဘူးနာဝအများကြီးလိုတယ်အလေးချင်းအများကြီးလိုတယ်အဲ့တော့ကိုရဲ့ဇာဘူးနာဝနဲ့ကိုရဲ့အလေးချင်းဒီသားလင်ကိုအဖြေထုတ်ပြီးသွားပြီးတော့လမ်းကိုကောင်းကောင်းဖြောင်းဖြောင်းဖြစ်သွားအောင်လုပ်ပြီးမှာအဲ့ဒါရည်ကြီးတယ်။တောင်းများများနားထောင်ပါများများလေ့ကျင့်ပါများများစူးစမ်းပါနော်ဝိပဿနာဆိုဒီမှာစူးစမ်းမှုမပါဘဲနဲ့အဲ့ဒါမျက်လုံးမိတ်ကြောင်ကြိုက်လို့လို့ရတော့အရာလုံးဝမဟုတ်ပါသူကလုံးဝပညာစကန်းတက်တက်ပါနော်ဟာလားကိုရဲ့အသိဉာဏ်ပညာနဲ့သွားတဲ့လုပ်ငန်းတစ်ခုပါနော်အသိဉာဏ်ပညာကြီးပဲလဲမပါမရဘူးပေါ့ခြေပန်းတတိဝိယသမာဓိပညာစသဖြင့်အားလုံးပါတယ်နော်အားလုံးပါတယ်ဒါကြောင့်မို့ဒီပညာပိုင်းဆိုင်ရာပညာတွန်းချုံတာမို့လို့ကျွန်တော်တို့ကဒီကြည်နီးတောင်မှအမျိုးမျိုးရှိတယ်ဆိုတဲ့အကြောင်းကိုဒီနေ့ပြောပြပေးပါတယ်ဒါကအဲ့ဒါပညာရည်တည်ပဲနော်နောက်တစ်ယောက်မျိုးလက်ထောင်လိုက်ရမယ်ဟုတ်ပါဘူးနာဘုံပွင့်နေကနန်းစရီဟုတ်တယ်မာရဲဆရာဟိုနောက်လဲကြနေပြီဆိုတော့ခဏမြင်မြင်လေးတစ်ချက်ပဲဟိုမေးခွန်းပြပါဆရာဟုတ်အဲ့ဒီဟိုဆရာခုပြောပြသွားတဲ့အဲ့ဒီကြည်နီးပေါင်းစုံနဲ့အဲ့ဒီကိုတွေ့ထားတဲ့ဥစ္စာအကုန်လုံးကိုပေါင်းပြီးတော့မှဟိုမှတ်ချက်တစ်ခုချလိုက်ရမှန်မှန်မှန်အဲ့ဆရာကိုမေးချင်လို့အဲ့ဒီကြည့်ရဆိုတော့အချိန်ပါလေးဆရာတကယ်လို့အဲ့ဒါဟိုဥပမာအဲ့ဒီအမောင်ထဲမှာထားလိုက်တော့ကို့မှာအဲ့လိုဓာမီတစ်ခုရလာမယ်အဲ့ဒီအချိန်မှာမှချက်ခနဲလဲလာမယ်အရာကိုအဲ့ဒီတဘောကိုပေါ့ဆရာအဲ့တွေ့နိုင်ဖို့အဲ့တွေ့တဲ့အချိန်ကအဲ့လိုမျိုးချက်ခနဲတစ်ချက်ပဲအဲ့တွေ့တဲ့အချိန်မှာကိုဆုံးဖြတ်နိုင်အောင်သူ့တဘောကိုကြည်နိုင်အောင်ဆိုတော့အဲ့လိုမျိုးခြုံပြီးတော့မှတုံးတက်လိုက်လို့ရှင်မှန်ရလားဆရာမှန်တယ်နောက်ဆုံးအဖြေကအဲ့ဒါပဲနော်ခုနကជីနီအမျိုးမျိုးဘယ်လိုပဲရှိရှိနောက်တကယ်သဘောပေါက်တဲ့အချိန်ကကြတော့ဖြတ်ခနေပဲဒီအဲ့ဖြတ်ခနေမှာအဲ့ជីနီအကုန်လုံးတခါတည်းပါသွားမယ်အခုက step by step တင်နေတာနော်ဟုတ်လားမြင်မြင်ချင်းပဲမြင်မြင်ချင်းပဲတည်တည်တည်သဘောပေါက်သွားမှာဟုတ်လားမြင်မြင်ချင်းမှာပဲတည်တည်တည်သဘောပေါက်သွားမယ်အဲ့မှာခုနစောင်းကြည့်တာတွေရောစူးစမ်းကြည့်တာတွေရောခွာကြည့်တာတွေရောအကုန်လုံးတခါတည်းပါသွားမယ်ဟုတ်လားအဲ့လိုအဲ့လိုအကုန်လုံးကြည်နီးပေါင်းစုံတစ်ပြိုင်တည်းပါသွားတော့မှပဲညံဖြစ်သွားမှာဟုတ်ကဲ့ဆရာဟိုလုံရင်လုံနေဟိုဟိုလမ်းလွဲတော့မှကြောက်ရွံ့နေတယ်မလွဲဘူးမလွဲဘူးဟာဒါပေမဲ့ဟာလာအကိုကဒီအရီမကျွမ်းကျင်သေးခင်တော့ခုနလိုရုတ်တရက်ဖြတ်ခနဲသဘောပေါက်တာလေးတွေကဖြစ်ကောင်းဖြစ်မယ်ဒါပေမဲ့မခိုင်ပါဘူးဟုတ်ကဲ့ဟုတ်ကြိုးစားကြိုးစားလို့ပေါ်တတ်တယ်မခိုင်ပါဘူးအဲ့တော့ကျွန်တော်တို့ကခိုင်မအောင်သိကြအောင်ကြည်ညင်းအောင်လုပ်ပြီးတာပြောရအောင်နော်အဲဒီတိုင်းနေတိုင်းနေဖြတ်ခနဲ့သဘောပေါက်သွားတယ်လို့ရှိတယ်ဒါပေမဲ့အဲ့ဒါကဟိုမခိုင်ပါဘူးပေါ့လေနော်ဟုတ်တကယ်ညာစစ်ကတော့ဖြတ်ခနဲ့သဘောပေါက်တာမှညာစစ်နော်ဒီညာရဖို့အတွက်ကိုကြည်အောင်လုပ်ရတာပေါ့လုံရင်းလုံရင်းနဲ့နောက်ပိုင်းကျတော့အခုတော်တော်စောင့်ကြည့်လို့စတင်တယ်နောက်
တကယ်လောက်တတ်သွားရင်စောင့်ကြည့်ကြမှာမဟုတ်တော့ဘူးတန်းတိလိုက်လို့ရတယ်အဲတကယ်လောက်တတ်သွားရင်တိတိချင်းပဲဘာသဘောလဲသဘောပေါက်သွားလိမ့်မယ်တက်တက်ကြီးခွာကြမှာမဟုတ်တော့ဘူးနော်ဟုတ်လားစောင့်ကြည့်တာတို့စူးစိုက်ကြည့်တာတို့ခွာကြည့်တာတို့မလိုတော့ဘူးအခုကြည့်အခုသဘောပေါက်သွားလိမ့်မယ်အဲအဲ့လိုလေးတော့လေနော်ပြီးတော့အဲ့ဒီဟိုတဘောဆိုတာလည်းအဲ့ဒီပြောတယ်မာကျန်းလေးပြောချက်ပေါ့အဲ့ဒီကဟာလွဲပြီးတော့မာကျန်းတဲ့ဟာမဟုတ်တဲ့ဟာတွေအကုန်လုံးကအဲ့ဒါအကုန်နမိတ်တွေပဲအဲ့ဒီမာကျန်းလေးနမိတ်တွေပုံရိပ်တွေနမိတ်တွေပုံရိပ်တွေနော်ဟုတ်မာကျန်းလေးပြောချက်ပေါ်တာပထဝီပထဝီရဲ့တဘာဝပေါ့ဟိုနောက်တူတူရရှိသေးလေပူတာအေးတာရှိရင်ပူအေးနေဝင်းရတည်စောပေါ့နော်တင်းတာတောက်တာတိုးတာလှုပ်တာတွေကကြတော့ဝါရောပေါ့နော်အဲအဲ့ဒါလွဲလို့ကျန်တာတွေကအကုန်လုံးကတော့ကိုဝိပဿနာရှိရမယ်အရှိကမဟုတ်ဘူးเนาะဟုတ်ကဲ့ပါဆရာဟိုနောက်လည်းကြာနေဆိုတော့မေးခွန်းနေရှင်းတယ်နောက်မှပဲမေးလိုက်တော့ပါပဲဆရာဟုတ်ကဲ့ပါရပါတယ်ငိုနောက်ကြာမယ်မေးခွန်းလေးကတန်ဖိုးရှိပါတယ်တန်ဖိုးရှိပါတယ်เนาะဟုတ်ကဲအဲ့ဒါဆိုနာခွင့်ပြုပါအောင်เนาะကဲဒီနေ့အားထုတ်ရတဲ့ကုစုကောင်းမှုအစုစုကိုအမြဝေရအောင်ဒါရုခေါ်အောင်ဟုတ်ကဲ့ပါဆရာ